ိသတ်များအားလုံးမင်္ဂလာပါရှင်။ခင်နာတိုင်းမတ်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစာရေးဆရာတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့နှင်းပွင့်သစ္စာတိုင်းမာယာအပိုင်း30ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။ကောင်တလာတဲ့နိုင်အဖြူရောင်ဝတ်ဆင်ထားတဲ့လူငယ်တယောက်ငြိမ်သက်စွာလဲလျောင်းနေပါရစေ။ဝိညာဉ်မဲ့နေပြီဖြစ်တဲ့ရုပ်လောင်းကြီးသာဖြစ်ပါလေတဲ့။ကျွရဲ့မင်းကထိုလူငယ်အားတစ်ချက်မျှကြည့်လိုက်သည်နဲ့အမှန်တကယ်သိဆုံးနေပြီဖြစ်ကြောင်းနားလည်သိရှိလိုက်ပါရစေ။သူစီမိချင်းရှန်ကကောင်တလာထဲမှာလူငယ်အားကြည့်ပြီးမျက်လုံးပြုတ်ကျေဝိုင်းဆက်သွားပါတယ်။ဒါကျမတို့ပန်ထရာအခွဲတွေကရှိချမ်းပဲ။သူကတိုင်းပညာအလွန်ထူးချွန်ထက်မြက်လို့နေစားမင်းရဲ့အရေးပေးခြင်းကိုခံရတဲ့သူပဲ။သူမနဲ့ကကျမတို့အပြင်ထက်ကနေအထိအကောင်းပကတိရှိနေတာပဲ။အခုဘာဖြစ်သွားတာလဲ။သူစကားကြောက်ကျွရဲ့မင်းရဲ့ရှင်ထဲမှာလေးလံသွားမိပါတယ်။ထို့နောက်သူကဒုတိယကောင်တလာအားဆက်ဖွင့်လိုက်ပါတယ်။ကောင်တလာအဖုံဖွင့်သွားတဲ့အခါကောင်တလာရဲ့၌အဖြူရောင်ဝတ်စုံဝတ်ဆင်ထားတဲ့လူငယ်တယောက်ဝိညာဉ်ကင်းမဲ့စွာလဲလျောင်းနေခြင်းကိုမြင်တွေ့လိုက်ရပါတယ်။သူလူငယ်အားတင့်မြင်လိုက်ရတဲ့အခါမိချင်းရှန်ရဲ့မျက်လုံးအစုံမှာပြုကျေဝိုင်းဆက်သွားပြန်တယ်။သူမရဲ့မျက်နှာပေါ်မှာလည်းအံ့ဩထိတ်လန့်တဲ့အရှိရောင်များပေါ်လင်းထင်လာပါတယ်။ကျွရဲ့မင်းကသူ့ဘက်သို့လှည့်ပြီးမိလိုက်ပါတယ်။သူဘက်သို့လဲမိချင်းရှန်ကထိတ်လန့်တုန်လှုပ်စွာနဲ့ပြောလိုက်ပါတယ်။သူကနေစားမိဟန်အရေးပေးခြင်းခံရတဲ့တိမှုဆိုသူပဲသူကလေကျမတို့ရဲ့ပန်ထရာအဖွဲ့ဝင်နေဘလို့ဖြစ်တာပါလဲသူမရဲ့ပန်ထရာအဖွဲ့ဝင်နေရောက်တည်ဆုံးနေရခြင်းကိုသူမမြည်သူများတွေးမရပဲဖြစ်နေပါတယ်ကျွရဲ့မင်းကရှင်းထိတ်သွားပါတယ်သူကကြံခေါင်းတလားနှလုံးရှိရာကိုခြာကနေလှည့်ကြည့်လိုက်ပါတယ်ကျွရဲ့မင်းကတတိယခေါင်းတလားစီတို့တလန်းချင်းလျှောက်သွားပြီးခေါင်းတလားကိုလှမ်း၍ဆွဲဖွင့်လိုက်ပါတယ်ဤတချိန်တွင်သူရဲ့ခေါင်းတလားအဖုံဆွဲပွင့်နေတဲ့လက်မှာတုန်ခါနေပါတယ်။ခေါင်းတလားအဖုံပွင့်သွားပါတယ်။သူကကျွရဲ့မင်းကခေါင်းတလားထဲမှာအလောင်းအားစူးစိုက်စွာကြည့်လိုက်ပါတယ်။သူရဲ့ခန္ဓာကိုယ်မှာစက္ကနေတုန်ခါသွားပြီးမျက်လုံးများဝိုင်းဆက်ပြုကျဲသွားလေတယ်။လူရုပ်ဖန်။သူကထိတ်လန့်တကြားနဲ့ကြေလောင်စွာအော်ဟစ်လိုက်ပါတယ်။သူရဲ့အတန်မှာအခန်းကျင်းလေးတစ်ခုလုံးပဲ့တင်ထပ်သွားပါတယ်။ထို့နောက်မိချင်းရှံမလေးကြောက်ရွံ့ထိတ်လန့်စွာနဲ့နောက်သူခြေတလန်းဆုပ်လိုက်ပါတယ်။ထိုအချိန်တွင်ကျွရဲ့မင်းကခြာကနေလှည့်ပြီးစတုဒ္ဒခေါင်းတလားအားဆွဲပွင့်ချလိုက်ပါတယ်။ထိုအခါခေါင်းတလားတွေတွင်စီကျူချင်းရဲ့ဝိညာဉ်မဲ့နေတဲ့ခန္ဓာကိုယ်ကငြိမ်သက်စွာလဲလျောင်းနေပါတယ်။စီကျူချင်းကျွရဲ့မင်းကမယုံကြည်နိုင်စွာအော်ဟစ်ခေါ်လိုက်ပါတယ်။ထို့နောက်သူကစီကျူချင်းနဲ့လှူရွဖန်တို့ရဲ့ခေါင်းတလားနှလုံးအားငေးဆိုင်ကြည့်ပြီးအယူကဲ့သို့ရှည်ရွနေပါတယ်။စီကျူချင်းနဲ့လှူရွဖန်မင်းတို့ကျုပ်ကိုဘယ်တော့မှခွင့်မလွတ်ကြပါနဲ့ကျုပ်ရဲ့ပေါ်ဆမှုကြောင့်မင်းတို့ခုလိုဖြစ်ရတာပါကျုပ်ကိုခွင့်မလွတ်ကြပါနဲ့ထို့စဉ်ရုတ်တရက်ပြစ္ဆမခေါင်းတလားထဲမှာတပြင်းချတန်ထပ်ပေါ်လာပါတယ်မိချင်းရှန်ရဲ့ခန္ဓာကိုယ်မှာတောင့်တင်းသွားပါတယ်ကျုပ်ရဲ့မင်းရဲ့ခန္ဓာကိုယ်မှာလည်းစက္ကနေတုန်ခါသွားပါတယ်သူကထိုခေါင်းတလားစီတို့ပြေးလွှားသွားလိုက်ပါတယ်ထို့နောက်ခေါင်းတလားအားလက်တစ်ပြက်ရိုက်ချရန်လက်မြောက်လိုက်ပါတယ်သို့သောသူကရိတ်မချမိမှာပဲခေါင်းတလားအဖုံကရုတ်တရက်မြောက်တက်သွားပြီးအထဲမှလူတယောက်ခုန်ထွက်လာပါတယ်။ထိုလူကသူ့ရဲ့ခန္ဓာကိုယ်အားလေထဲ၌တပတ်လည်သွားပြီးမှမိချင်းရှန်ရဲ့အနာသို့အခြေဆုံးရွက်ချသွားပါတယ်။မိချင်းရှန်ကသူမနားမှရောက်ရှိလာတဲ့ထိုလူကိုတေချစွာစိုက်တည်လိုက်ပါတယ်။ထိုအခါသူမရဲ့ခန္ဓာကိုယ်မှာစက္ကနေတုန်ခါသွားလိတော့တယ်။နေစားမင်းဟိုင်ထန်ကတည်ငြိမ်စွာရက်တက်နေပါတယ်။သူကမိချင်းရှန်အားဓာတ်သွားခဲ့သူဆူရှာထက်မြက်တဲ့မျက်လုံးအစုံနဲ့စိုက်ကြည့်နေပါတယ်။သူ့ရဲ့မျက်လုံးများကညှိပလိုလဲလို့မင်းနေတဲ့အောင်ဖြစ်နေပါတယ်။အတန်ကြာမှသူကသူ့ရဲ့မင်းထံသို့အကြည့်လွှဲလိုက်ပြီးအေးဆေးစွာပြောပါတယ်။ကျုပ်စိတ်မကောင်းပါဘူး။ဒီကိစ္စကမထင်မှတ်ပဲဖြစ်သွားတဲ့ကိစ္စပါ။သူစကားကြောင့်သူ့ရဲ့မင်းကမျက်မှောင်ကုပ်သွားပါတယ်။သူကနေစားမင်းဟိုင်ထက်အားဆူဆိုက်ကြည့်လိုက်ပြီးမှဘာအမှတ်မတင်ပဲဖြစ်သွားတဲ့ကိစ္စဟုတ်လား။သူ့ရဲ့စကားတန်မှာအေးဆက်ခက်တန်လာပါတယ်။သို့သောနေစားမင်းဟိုင်ထန်ကမူအေးဆေးတည်ငြိမ်တဲ့လေးတန်းဖြင့်ပြောပါရယ်ကျုပ်သူတို့ကိုအကောင်းဆုံးဆွေးနွေးကြည့်ပါသေးတယ်သူတို့ကကျုပ်ရဲ့တန်ထရာအဖွဲ့သားနှစ်ယောက်ကိုကျုပ်ရှိမှပဲတပ်ပစ်လိုက်ကြတယ်ဒါတော့ကျုပ်လက်မခံနိုင်ဘူးကျုပ်ရဲ့လူတွေကိုကျုပ်ရှိမှတတ်တဲ့လူကကျုပ်ရဲ့လက်ချက်နဲ့ပြန်ပြီးအသက်ခံရမှာပဲကျုပ်ရဲ့မင်းကမဲ့ပြုံးပြုံးလိုက်ပါရယ်သူတို့ကမင်းတို့လူတွေကိုဘာဖြစ်လို့တပ်ပစ်တယ်ဆိုတာလဲပြောဦးမှာပေါ့နေစားမင်းဟိုင်ထန်ကခေါင်းနှီးပြလိုက်ပါရယ်ပြောမှာပါကျုပ်ကသူတို့ကိုတသက်စားမကုန်တဲ့ငွေတွေပေးပြီးဒီနေ့ကပြန်ခိုင်းတယ်လေအဲ့ဒါကိုငွေထုတ်သွားပေးတဲ့ကျုပ်လူနှစ်ယောက်ကို
သူတို့ကရှုပ်တရက်တက်ခိုက်လိုက်တယ်။ထိုစကားကြောင့်သူ့ရဲ့မိမဒေါသထွက်သွားပါတယ်။သူကနေစာမင်းဟန်ထံအားဆူရှောက်စွာစိုက်ကြည့်လိုက်ပြီးဒေါသနဲ့မိလိုက်ပါတယ်။ဒါကြောင့်မင်းကသူတို့ကိုတပ်ပစ်လိုက်တဲ့ဆိုပါတော့နေစာမင်းဟန်ထံကခေါင်းနှိပြလိုက်ပါတယ်။ကျုပ်စိတ်ကိုမထိန်နိုင်လုံးလို့ဖြစ်သွားတာပါ။ဒီကိစ္စအတွက်ကျုပ်စိတ်မကောင်းပါဘူးဗျာ။သူ့ရဲ့မိရဲ့မျက်နှာမှာဒေါသကြောင့်နှီးရလာပါတယ်။တမိုးရှိရဲ့လူသက်နှစ်ချောင်းကိုစိတ်လိုက်မှမှတပ်ပစ်ပြီးမှစိတ်မကောင်းပါဘူးဆိုတဲ့စကားနဲ့ခြေနဲ့ရမှာလားကွာမင်းမဘာပြစ်တွေရှိရဲဆိုတာမင်းကိုမင်းသိမှာပေါ့နေစာမင်းဟန်ထန်ကအေးဆဆွာပြောလိုက်ပါတယ်ကျုပ်မဘာပြစ်တွေရှိလဲဆိုတာကျုပ်မစမ်းစစ်ချင်မို့ကျုပ်စိတ်ထဲမှာခမည်းတော်ပိုက်ဟူနေကလူတွေကိုဒုက္ခပေးရရင်ခြေနဲ့တယ်ကျုပ်တို့ကိုနှိမ်ချဆွဆွဲခဲ့တယ်ခမည်းတော်ပိုက်ဟူနေကတထန်လူမျိုးတွေကိုကျုပ်မုန်းတီးတယ်ဒီတော့အခုကျုပ်လုပ်နေတဲ့လုပ်ရက်တွေကိုအပြစ်လို့မထင်ဘူးဒါကလည်းကျုပ်ရဲ့အသေးနှလုံးနဲ့ရှင်းပြီးရလာတဲ့အသည့်တရားတရားပဲအဲ့ဒီအသည့်တရားကြောင့်ကျုပ်ရဲ့ဟုန်ချမ်းတွေကတထန်လူမျိုးတွေကောင်းစားစေဖို့အစွမ်းကုန်ကြိုးစားမယ်သူ့ရဲ့စကားသံကတုံ့ပြန်လိုက်လဲနေပါတယ်သူ့ရဲ့ဆူရှာတောက်ပါတဲ့မျက်ဝန်းအစုံမှာလွတ်စွတ်ကြည်ခွဲတဲ့အရှိရောင်များပေါ်လာပါတယ်ကျုပ်ရဲ့မင်းကမျက်မှောင်ကိုသာပါတယ်သူကနေစာမင်းဟန်ထန်ရဲ့ဆူရှာတောက်ပါတဲ့မျက်လုံးအစုံအားစူးစိုက်ကြည့်လိုက်ပြီးမိန့်ခွန်းထုတ်လိုက်ပါတယ်မင်းဘယ်သူလဲဘာဖြစ်လို့ကိုမျက်နှာကိုဖုံးကွယ်ပြီးတရည်မျက်နှာတူတထားရတာလဲသူ့ရဲ့စကားကြောင့်နေစာမင်းဟန်ထန်ရဲ့ခန္ဓာကိုယ်ကစက္ကနေတုန်ခါသွားပါတယ်သူ့ရဲ့မင်းကစကားဆက်လိုက်ပါတယ်မင်းရဲ့ဆူရှာတောက်ပါတဲ့မျက်လုံးတွေကိုကြုံမှတ်မိတယ်မင်းကိုကြုံတနည်းအားရမှာတွေ့ဘူးတယ်လို့ထင်တယ်ပျော်စံမင်းကမသူလဲနေစာမင်းဟန်ထန်ရဲ့မျက်နှာခွက်ခနေပြတ်သွားပါတယ်သို့တော့သူကအိန္ဒြေဆယ်ပြီးခေါင်းခါရှမ်းပြလိုက်ပါတယ်ကြုံဘသူလဲဆိုတာခမည်းတော်သိဖို့မလိုပါဘူးအခုခမည်းသိရမှာကမင်းချင်းရှံကိုခမည်းတကယ်ချစ်တယ်ဆိုရင်သူ့ကိုခေါ်ပြီးဒီနေ့ကပြန်ထွက်သွားပါခမည်းတို့နှစ်ယောက်တသက်စားမကုန်နိုင်တဲ့ငွေတွေကျုပ်လက်ဖွဲ့လိုက်ပါမယ်ထိုစကားကြောင့်ကျွေမင်းကဒေါသချောင်းချောင်းထွက်သွားပါတယ်သူကဒေါသတကြီးနဲ့အော်ဟစ်လိုက်ပါတယ်မင်းဘာပြောနေရလဲကျုပ်ကမင်းလိုနိုင်ငံရဲ့မျက်နှာကိုမထောက်ထားပဲအတကြီးရဲ့လောဘသမားတယောက်လို့မင်းထင်နေရလားကွာဒါကြောင့်မင်းတို့ဟုန်ချမ်းတွေကတတ်ထက်လူမျိုးတွေကိုဝင်မလေလူမျိုးတွေလို့ခေါ်ဝါဆွဆဲကြတာအခုလဲမင်းရဲ့လုပ်ရက်တွေကကောက်ကျစ်ဆင်းလဲတဲ့ဝင်မလေတကောင်ရဲ့လုပ်ရက်တွေပဲနေစာမင်းဟန်ထန်ကအေးဆက်စွာပြောလိုက်ပါတယ်သူကလက်ကပြလိုက်ပြီးခမည်းတော်ဓာရီပြောမနေနဲ့တော့ဓာရီကကျောက်ရဲ့ကိုကြီးကိုတာကိစ္စပါအရေးကြီးတာကခမည်းဒီမျိုးကမေချင်းရှံကိုခေါ်ပြီးထွက်သွားဖို့ပဲကျုံနှမလေးမေချင်းရှံကိုခေါ်ပြီးထွက်သွားရင်ခမည်းတို့အနေနဲ့မရှိနိုင်ပါဘူးဒါကြောင့်ခမည်းတို့အမြန်ဆုံးထွက်သွားကြပါသူကကျွေးမင်းကမေပြုံပြုံလိုက်ပါတယ်။မင်းညမလေးမင်းချင်းရှံဟုတ်လား။မင်းချင်းရှံကမင်းညမအရင်ဆိုရင်ဒီလိုကြုံနေထဲ့ပေးပါမလား။သူစကားကြောင့်နေစာမင်းဟန်ထရဲ့မျက်နှာမှာဒေါသကြောင့်နှီးရဲသွားတယ်။တိတ်ဆန်ခမည်းပါစပ်ပိတ်ထားစမ်း။နေစာမင်းဟန်ထရဲ့အတန်ကကြေလွန်စွာထွက်ပေါ်လာပါတယ်။သူကမင်းချင်းရှံစီတို့တစ်ချက်ဝှေ့ကြည့်လိုက်ပြီးမှစကားဆက်လိုက်ပါတယ်။မင်းချင်းရှံကဖြူစင်ရိုးသားတဲ့မိန်းကလေးတစ်ယောက်ပါ။ကျုပ်ပန်ထရာဖွဲ့ကမိန်းကလေးတွေအားလုံးကျုပ်ရဲ့ညီမလေးအရှင်လိုဖြူစင်တဲ့မြစ်တာနဲ့ချစ်ခင်ဆောက်ရှောက်ခဲ့တယ်ဆိုတာသူတို့အသိဆုံးပါအခုတော့မေချင်းရှံကပိုက်ဟူနေတာချစ်သူတယောက်အတွက်နဲ့ကျုပ်ရဲ့စေတနာတွေကိုရှိုက်ဖြတ်ချုပ်ဖောက်သွားပြီဒါပေမဲ့ကျုပ်သူ့ကိုခွင့်လွှတ်ပါတယ်ဒါကြောင့်လဲသူနဲ့ခမည်းကိုလက်ထပ်ပြီးဒီဟုန်ချမ်းနေမြေကအပြည့်အပိုင်ထွက်သွားကြပါလို့ပြောတာပဲသူစကားကြောင့်မေချင်းရှံရဲ့မျက်ဝန်းအိမ်မှာမျက်ရည်များစီကြလာပါတယ်သူမကဝန်းနေချီခွဲစွာငိုဆိုင်နေပါတယ်။မှန်ပါတယ်။နေစာမင်းဟန်ထန်ကသူတို့ပန်ထရာအဖွဲ့သူအဖွဲ့သားများအားဖြူစင်နဲ့မြစ်တာတရားနဲ့ကျွေးမွေးဆောက်ရှောက်ခဲ့ပါတယ်။မိတိအခါမှာမြစ်တာမဲစွာမဆက်ဆံခဲ့ပြီးသူ့ရဲ့မင်းကနေစာမင်းဟန်ထန်ပြောတဲ့စကားများကိုလက်ခံယုံကြည်မိပါတယ်။အဘယ်ကြောင့်ဆိုတော့နေစာမင်းဟန်ထန်ကမေချင်းရှံပေါ်မမှန်ကန်တဲ့စိတ်နဲ့ကျွေးမွေးဆောက်ရှောက်ထားခဲ့ပါလေ။မေချင်းရှံကယခုကဲ့သို့မိမိနဲ့ချစ်သူအစင်တို့ရောက်နိုင်စရာအဆောင်မရှိတော့ကြည်သို့တော့သူကမိမိရဲ့တငယ်ချင်းနှစ်ယောက်အသက်နဲ့အလွန်အရေးကြီးတဲ့တာဝန်ဝတ္တရားကိုလိလူရှုပြီးဟုန်ချမ်းနေမှာပြန်လည်ထွက်ခွာသွားရမည်လို့လုံးဝမဖြစ်နိုင်သေး။ဤမြကြီးမားတဲ့ပြစ်မှုကြီးကိုကျွလွန်ထားသူနေစာမင်းဟန်ထန်အားလုံးဝခွင့်မလွန်နိုင်ပါသေး။ထို့အချိန်တွင်နေစာမင်းဟန်ထန်ရဲ့အစ်စေးတည်ငြိမ်တဲ့စကားသံထပ်မံထွက်ပေါ်လာပါရဲ့။ခမည်းကျုပ်ပြောတဲ့အစီအစဉ်ကိုလက်ခံပါ။ဒါကလေကျုပ်ကခမည်းတော်နှစ်ယောက်ကိုပြောရှင်သာပေါင်းသိစေလိုတဲ့ဆန္ဒကြောင့်ပါနောက်ပြီးကျုပ်ခမည်းတော်နှစ်ယောက်ရဲ့ချစ်ချင်းကိုမခွဲခြင်းမို့နောက်တစ်ခုကခမည်းကိုကျုပ်မတတ်ချင်လို့ပဲ
ထိုစကားကြောင့်ကျွရဲ့မင်းမှာဒေါသထွက်သွားပါတယ်။သူကနေဇာမီဟန်ထံအားဆူဆိုက်ကြည့်လိုက်ပြီးမင်းကျုပ်ကိုအလဲတကူတက်လို့ရမယ်ထင်လား။ထိုအခါနေဇာမီဟန်ထံကကောင်းနေပြလိုက်ပါတယ်။လွဲ့ပါတယ်။ဒါပေမဲ့ကျုပ်မတက်ချင်ဘူး။ခမည်းကိုတက်ရမှာနှစ်မျိုးလို့မဟုတ်ဘူး။ခမည်းကိုတက်လိုက်ရင်တယောက်တော့သူကဝန်းနဲ့ကြည်ကွင်းနေမှာဆိုလို့ပါ။ဒါကြောင့်ခမည်းကိုကျုပ်မတက်ချင်ဘူး။ကျွရဲ့မင်းကအလွန်အေးစက်ခတ်တန်တဲ့လေတန်နဲ့ပြောလိုက်ပါတယ်။ကျုပ်ကတော့မင်းကိုတတ်ချင်တယ်။ကျုပ်တငယ်ချင်းနှစ်ယောက်ရဲ့အသက်နဲ့မင်းရဲ့ချစ်ကြည်ရဲ့လက်ဆောင်ယရနာတက်တာကိုတိုက်ခိုက်လူရမှုကိစ္စအတွက်ကျုပ်မင်းကိုတတ်ပြရလိမ့်မယ်။သို့သောနေဇာမီဟန်ချန်ကသူ့ရဲ့စကားကိုဂရုမစိုက်ပြီးသူကကျွရဲ့မင်းအားအေးစက်ခတ်တန်တဲ့မျက်လုံးအစုံနဲ့စိုက်ကြည့်လိုက်ပြီးကျုပ်ပြောတာအေးအေးဆေးဆေးနားထောင်စမ်းပါဗျာ။ခမည်းမိချင်းရှံဝန်ခေါ်ပြီးသူ့ရဲ့စကားမဆုံးမီမှာပဲကျွရဲ့မင်းကဆူရှာဆော့အော်ဟီဟန်တာလိုက်ပါရယ်တော်စံမင်းပစက်ကိုပိတ်ထားလိုက်စံကျွရဲ့မင်းကရင်းသူချင်းလောင်ဆော့အော်ဟီရဲမှာနေစာမင်းဟန်ဤထန်ထန်တို့လက်တပြတ်ခုံဝင်တက်ခတ်လိုက်ပါရယ်သူ့ရဲ့တိုက်ခိုက်မှုမှာလင်းမြန်မိတိကျလာပါရယ်ထိုအခါနေစာမင်းဟန်ဤထန်မှာရင်ထိတ်သွားပါရယ်သူကလက်တပြတ်ခုံရှောင်းလိုက်ပါရယ်ကျွရဲ့မင်းကမိမိရဲ့တိုက်ခိုက်မှုမှာကင်းလွတ်သွားတဲ့အခါရက်တမှုမရှိဘဲဆက်လက်တိုက်ခိုက်ပါတော့ရယ်သူ့ရဲ့တိုက်ခွတ်များကလည်းအလွန်ပြင်းထန်လာပါတယ်။သို့သောနေစာမင်းဟန်ထန်ကသူ့ရဲ့တိုက်ခိုက်လာမယ့်တိုင်းခွတ်ကိုသိနေတဲ့အလားခန္ဓာကိုယ်ကိုတပတ်လည်ပြီးရှောင်နေလိုက်ပါတယ်။သူ့ရဲ့ပြုတ်မှုကြောင့်သူ့ရဲ့မင်းကမျက်မှောင်ကုတ်သွားပါတယ်။နေစာမင်းဟန်ထန်ကသူ့ရဲ့တိုက်ခိုက်မယ့်တိုင်းခွတ်များကိုချိုတင်သိရှိနေကြောင်းသဘောပေါက်လိုက်မိပါတယ်။ထို့ကြောင့်သူကတိုက်ခွတ်ကိုပြောင်းလဲလိုက်ပါတယ်။ယခုသူတိုက်ခိုက်လိုက်တဲ့တိုက်ခွတ်မှာစုံရင်းလက်သေးတိုင်းခွတ်ဖြစ်ပါတယ်။ကျွရဲ့မင်းကထိုတိုင်းခွက်ကိုနေစာမင်းဟန်ထန်ရဲ့မျက်နှာစီသို့ဆွဲကုတ်ချလိုက်ပါတယ်။ဤတိုင်းခွက်ကမိမိကဒုစရိုက်သမားများအားဖမ်းဆီးရမှာအထူးထက်မြက်လာသောတိုင်းခွက်ဖြစ်ပါတယ်။ထို့ကြောင့်နေစာမင်းဟန်ထန်ကသူ့ရဲ့တိုင်းခွက်အားမြင်တဲ့အခါမှာမျက်နှာကွက်ကနေပြတ်သွားတယ်။ထို့နောက်သူကခန္ဓာကိုယ်အားလေထဲသို့မြှောက်တက်လိုက်ပြီးနောက်သို့ခုံဆော်လိုက်ပါတယ်။ထို့အခါကျွရဲ့မင်းကလေထဲသို့လိုက်၍ခုံတက်လာပြီးလေထဲ၌ပဲနေစာမင်းဟန်ထန်ရဲ့ရှင်ဘက်အားလက်ဝါးနှစ်ဖက်နဲ့ဆုံရိုက်ချလိုက်ပါရယ်။နေစာမင်းဟန်ထန်ကသူ့ရဲ့လက်ဖွားနှစ်ဖက်အားခန္ဓာကိုယ်ကိုလှိမ့်ထွက်၍ရှောင်နေလိုက်ပါရယ်။သို့သောကျွရဲ့မင်းရဲ့လက်ဝါးတစ်ဖက်ကဘဲဘက်ရှင်ဟိုနေရာစီသို့ရှက်၍ထိသွားပါရယ်။နေစာမင်းဟန်ထန်ရဲ့ခန္ဓာကိုယ်မှာရုတ်တရက်လေထဲမှပြုတ်ကျသွားပါရယ်။တစ်ဆက်ထဲမှပဲသူ့ရဲ့ပါးစပ်မှသွေးများအန်ထွက်လာပါရယ်။ထိုအချိန်တွင်ကျွရဲ့မင်းကကြမ်းမြင်ပေါ်သို့ခြေဆုံရက်နေမိပြီဖြစ်ပါရယ်။မင်းချင်းရှံမှရင်ထိတ်သွားပါရယ်။သူကမြင်တွေ့လိုက်ရတဲ့မြင်ကွင်းကြောင့်အော်ဟိရီနေစာမင်းဟန်ထန်စီတို့ပြေးလာတော့ပါလေနေစာမင်းဟန်နေစာမင်းဟန်သူမကစွန့်ရင်တကြီးအော်ဟိခေါ်ရင်ပြေးလာတော့ပါလေထို့စဉ်ကျွရဲ့မင်းကနေစာမင်းဟန်ထန်အားအစ်ဆက်စွာစိုက်ကြည့်လိုက်ပါလေမင်းဖမ်းခံလိုက်ပါမင်းရဲ့ပြစ်တွေကိုပေါ်ရှော့ဖို့ကျုပ်အစွမ်းကုန်ကူညီမယ်ထို့အချိန်တွင်နေစာမင်းဟန်ထန်ကလက်ကျနေရာမှာစူးစမ်းအာရုံ၍ထားရလိုက်ပါလေထို့နောက်သူကကျွရဲ့မင်းအားဆူဆိုက်ကြည့်ပြီးအစ်စ်စွာနဲ့ပြောလိုက်ပါရယ်ခမည်းမိချင်းရှံကိုခေါ်ပြီးဒီနေရာကအမြန်ဆုံးပြတ်ထွက်သွားပါအခုခမည်းအနိုင်ရတာကလည်းကျုပ်ကအလျှော့ပေးနေလို့ဆိုတာနားလေပါကျွရဲ့မင်းကဘာမှပြန်မပြောပြီးသူကနေစာမင်းဟန်ထန်အားအစ်စ်စွာစိုက်ကြည့်နေစေဖြစ်ပါရယ်အတန်ကြာမှသူကအစ်စ်ခတ်တန်းနဲ့လေးတန်းနဲ့မိလိုက်ပါရယ်ဒါမင်းရဲ့နောက်ဆုံးစကားပဲလားနေစာမင်းဟန်ထန်ကကောင်းနေလိုက်ပါရယ်ဟုတ်တယ်ဒါကြောင့်ရဲ့နောက်ဆုံးစကားပဲသူကရှင်းသူပြောပြီးညာလက်သေးကိုရှေ့သို့ဆန်းထုတ်လိုက်ပြီးဘဲဘက်လက်ဝါးကိုမျက်နှာရှေ့၌ကာရန်ထားလိုက်ပါတယ်ထိုအချိန်တွင်ကျွရဲ့မင်းကသူ့ရဲ့ခန္ဓာကိုယ်အားတည့်ရွတ်တည့်ရွတ်ကဲ့သို့လေထဲတွင်ပေါ်ပါစွာခုန်တက်လိုက်ပါတယ်နေစာမင်းဟန်ထန်ကခန္ဓာကိုယ်အားဘေးသို့လှည့်ပြီးကျွရဲ့မင်းရဲ့ထိုးသွင်းလာတဲ့လက်သေးကိုဖမ်း၍စုပ်ကင်ကုပ်ဆဲချလိုက်ပါတယ်ထို့နောက်သူ့ရဲ့ဘဲဘက်ခြေထောက်စီသို့အတွင်းအားကိုပို့ဆောင်ဆူစီပြီးလေထဲမှကျလာတဲ့ကျွရဲ့မင်းရဲ့ရှင်ဝနေရာသို့ပင့်၍ကန်လိုက်ပါတယ်။သူ့ရဲ့တိုက်ခွက်ကအလင်းမြန်ဖြက်လက်ပြီးတိကျမြန်ဆန်လာပါတယ်။ထို့ကြောင့်ကျွရဲ့မင်းရဲ့ရှင်ဝ၌ဆူရှနာကျင်းနဲ့နာကျင်းမှုကိုခန်းစားလိုက်ရပြီးကျန်းပြင်ပေါ်သို့အရှိန်ပြင်းစွာပြုတ်ကျသွားပါတယ်။သူကျန်းပြင်ပေါ်သို့ပြုတ်ကျပြီးပါးစပ်ထဲမှသွေးများကတရဟောစီကျလာပါတယ်။သို့သောကျွရဲ့မင်းကအန်ကိုတင်းတင်းကျိတ်လိုက်ပြီးနေစာမင်းဟန်ထန်အားရူရှာမုန်တီးတဲ့မျက်လုံးအစုံနဲ့စိုက်ကြည့်လိုက်ပါတယ်။သူအချိန်နဲ့မိချင်းရှံကစိုးရင်တကြီးနဲ့ငိုရှိုက်ပြီးတောင်းပန်ပါရယ်။နေစာမင်းဟန်ကျမတောင်းပန်ပါရယ်။အခုကျွရဲ့မင်းကိုမတိုက်ခိုက်ပါနဲ့တော့ကျမတောင်းပန်ပါရယ်ရှင်။သ
သို့သောနေသားမီးဟန်၏ထရင်မျက်နှာကဟမူရကင်းမဲ့လွန်လာပါれသူကအေးစေးတည်ငြိမ်စွာနှင့်မေချင်းရှန်အားစီစီကြည့်လိုက်ပါれမေချင်းရှန်ကျွရဲ့မင်းကိုခေါ်ပြီးဒီဟုန်ကျန်းနေကအမျက်ဆုံးထပ်သွားပြီးတော့သူကအမိတ်ပေးလိုက်ပါれထိုစကားကြောင့်ကျွရဲ့မင်းကဒေါသချောင်းချောင်းထပ်သွားပါれသူကနေသားမီးဟန်၏ထန်အားစူးရှစွာစိုက်ကြည့်လိုက်ပြီးကျွရဲ့တောင်းဝင်ကိုခြေပြုံအောင်မထမ်းဆောင်နိုင်ရင်ကျုပ်ပတ်ဟူနေကိုဘယ်တော့မှအသက်ရှင်ရနေခြေပြန်မချဘူးဒါကကျုပ်ရဲ့ဂရုစကားပဲသူကစကားဆုံးတဲ့အခါလေလျောင်းကျနေရမှာနေစာမီးဟန်ထန်ရဲ့ခြေနှောင်းအားမိမိရဲ့ခြေနှောင်းဖြင့်ပြင်းထန်စွာရိုက်ချလိုက်ပါတယ်ခြေတော်ချင်းချင်းထိရိုက်တန်ကကြောက်ရွံ့တုန်လုံးဖွဲ့ရာကောင်းလောက်အောင်ကျေလောင်လာပါတယ်ထို့အခါနေစာမီးဟန်ထန်ကမတ်တက်ရနေရမှာရုတ်တရက်ကျုပ်ရဲ့မင်းရှိရာသို့ပြိုလဲကျသွားပါတယ်ကျုပ်ရဲ့မင်းကရှိထိတ်သွားပါတယ်သူကပြိုလဲကျလာတဲ့နေစာမီးဟန်ထန်ရဲ့ရှင်ဝါသို့ဒူးကိုညှို့ခွေပြီးအာကုန်တိုက်ချလိုက်ပါတယ်။ထို့သောနေစာမီးဟန်ထန်ကသူ့ရဲ့ညှို့ခွေတိုက်ချလာသောဒူးနှစ်ဖက်အားလက်နှစ်ဖက်နဲ့ထောက်ပြီးအရှိန်ပြည့်လေးတဲ့သို့ခုန်တက်သွားပါတယ်။ထို့အခါကျွရဲ့မင်းကလူလိန်ထလိုက်ပြီးသူ့ရဲ့ခန္ဓာကိုယ်အတွင်းမှာအတဝင်းအကိုစူးစီးပြီးလေးတဲ့သို့ခုန်တက်သွားပါတယ်။ထို့သောနေစာမီးဟန်ထန်ရဲ့လေးမျိုးစီသို့ရှိမှန်းပြီးလဝါဆောင်နဲ့ခုန်ချလိုက်ပါတယ်။နေစာမီးဟန်ထန်ရဲ့မျက်လုံးအစုံမှာမျှစင်သွားပါတယ်။သူ့ရဲ့မျက်ဝန်းထဲမှာရက်စက်ကြမ်းကြုတ်တဲ့အရိပ်ရောင်များပေါ်လာပါတယ်။အခြေအနေကိုစောင့်ကြည့်နေတဲ့မေချင်းရှန်မှရေထိပ်သွားပါတယ်။သူမကစိုးရိမ်တကြီးနဲ့အော်လိုက်ပါတယ်။နေစာမီးဟန်မလုပ်ပါနဲ့။သို့သောနေစာမီးဟန်ထန်ကသူမရဲ့စကားကိုခရူးမဆိုင်။သူကသူ့ရဲ့မင်းရဲ့အလဝါဆောင်ခုတ်ချလာတဲ့လက်နက်ဖက်အားရုတ်တရက်ဆုပ်ကိုင်းထားလိုက်ပါတယ်။ထို့နောက်သူကသူ့ရဲ့မင်းရဲ့လက်နက်ဖက်အားတင်းကျပ်စွာဖမ်းဆုပ်ထားရမှစံပြင်ပေါ်သို့ပြန်လည်ခုန်ဆင်း၍ကျွရဲ့မင်းကိုပါဆွဲချလာပါတယ်။သူကစံပြင်ပေါ်သို့ခြေချမိလိုက်တာနဲ့တပြိုင်တည်းညာဘက်ခြေထောက်ကလေးထဲ၌ဝိုက်တက်သွားပြီးကျွရဲ့မင်းရဲ့ဥကောင်းထပ်ပိုင်းသို့ရောက်ရှိသွားပါတယ်။တစ်ဆက်တည်းမှာပဲသူ့ရဲ့ခြေဖနှောက်ကကျွရဲ့မင်းရဲ့ငယ်တိတ်အားအရှိန်ပြင်းစွာပေါက်ချလိုက်ပါတယ်။ရုတ်တရက်ကျွရဲ့မင်းရဲ့ခန္ဓာကိုယ်ကစံပြင်ပေါ်သို့အယုတ်ကျိုးပြတ်လဲကျသွားလေတယ်။အဖြစ်အပျက်ကလျှက်စီးလက်တလို့မျက်စံလွန်လာတယ်။မေချင်းရှန်ကရင်းအဖြစ်ပြက်အားကြည်ရဲမှမြင့်တက်နေသူတဦးပမာကြောင်အန်းအန်းပြတ်သွားပါတယ်။အတန်ကြာမှသူမကအိမ်မက်မှလန့်နိုးလာသူတဦးပမာကျွရဲ့မင်းရဲ့လဲကျနေတဲ့နေရာသို့ပြေးလွှတ်ရောက်ရှိလာတယ်။အကိုအကိုသူမကကျွရဲ့မင်းရဲ့ခန္ဓာကိုယ်အားပွေထူလိုက်ပြီးတတုတ္တခေါ်လိုက်ပါတယ်။ထို့နောက်သူမကကျွရဲ့မင်းအားသိကြစွာကြည်လိုက်ပါတယ်။မေချင်းရှန်ရဲ့မျက်လုံးအစုံမှဝိုင်းဆက်ပြုတ်ကျဲသွားပါတယ်။သူမကထိတ်လန့်တဲ့ကြားနဲ့ကျွရဲ့မင်းမျက်နှာအားတိကျစွာပြန်ကြည့်လိုက်ပါရယ်ကျွရဲ့မင်းမှာနှာခေါင်းနဲ့ပါးစပ်မှာနေရဲသောသွေးများစိကြလျက်အသက်ဝိညာဉ်ကင်းမဲ့နေပြီမဟုတ်ပါလောမိချင်းရှန်ခန္ဓာကိုယ်မှာစက္ကနေတုန်ခေါသွားပါရယ်သူအတူသူမရဲ့နှလုံးသားတစ်ခုလုံးပြင်းထန်စွာလှုပ်ရှားသွားပါရယ်သူမကငေးကြောင်နေတဲ့မျက်လုံးအစုံနဲ့ကျွရဲ့မင်းရဲ့ခန္ဓာကိုယ်အားပွေထူထားရမှာပြန်ချလိုက်ပါရယ်ပြီးလျင်သူမကစက္ကနေမတက်ရက်လိုက်ပြီးနေစာမီးဟန်ထန်စီတို့တလန်းချင်းရှောင်းလန်းသွားလိမ့်တယ်။မေချင်းရှန်ကနေစာမီးဟန်ထန်အားစူးစိုက်ကြည့်လိုက်ပြီးမေကွန်းထုတ်လိုက်ပါတယ်။သူမကနေစာမီးဟန်ထန်အားဤသို့တစ်ခါမှမဆက်ဆံခဲ့ဘူးချေ။နေစာမီးဟန်ရှစ်မှာလူတစ်ယောက်ရဲ့ကျင်နာတနာတက်တဲ့နှလုံးသားရှိရလား။ထို့အခါနေစာမီးဟန်ထန်ကသူမအားမယုံကြည်ရဲ့မျက်လုံးအစုံနဲ့ကြည့်လိုက်ပါတယ်။မေချင်းရှန်သူကပိုက်ဟူနေတာတယောက်ဆိုတာမင်းသိပါတယ်။သူကကျုပ်တို့လူမျိုးတွေပျက်စီးစေဖို့အကြံတစ်ခုနဲ့ဟုန်ချမ်းနေတွေကိုဝင်လာခဲ့တာပဲ။မင်းချင်းရှန်ကသူ့အားနာတီးယူမုံစွာကြည့်လိုက်ပါရယ်။သူကပိုက်ဟူနေတာဖြစ်တော့ကဘာဖြစ်လဲ။အခုသူကကျမတို့ဟုန်ချမ်းနေတွေကိုဝင်လာတာကဟုန်ချမ်းနေကတတ်ထန်လူမျိုးတွေကိုဒုက္ခပေးဖို့မဟုတ်ဘူး။ရေဒနာတက်တာတိုက်ခိုက်လူရဲ့ခံရတဲ့အမှုကိုအမှုမှန်ဖော်ထုတ်ဖို့ရောက်လာခဲ့တာ။ဒါကိုရှင်ကအဖမ်းမခံမင်းရရက်ဆက်ဆက်တတ်ပြက်လိုက်တာ။ဒီလောက်ရက်ဆက်ရုပ်မာတဲ့ရှင်ကိုချမမုံနေ။သူမရဲ့စကားသံမှာကြားဟင်းတန်ကဲသူအထပ်ပေါ်လာပါရယ်။နေစာမီးဟန်ထန်ကစကားမပြောတော့ပါချေ။သူမရဲ့မျက်နှာအားတေဝေငင်းမော့စွာစိုက်ကြည့်နေပါရယ်။ထို့စဉ်မင်းချင်းရှန်ကကျွရဲ့မင်းရဲ့ဝိညာဉ်ကင်းမဲ့နေတဲ့ခန္ဓာကိုယ်အားခြာကနေလှည့်၍စိုက်ကြည့်လိုက်ပြီးစကားဆက်လိုက်ပါရယ်။ရှင်ကအတော်ရက်ဆက်ရုပ်မာတဲ့လူတစ်ယောက်ပဲ။ကျမရဲ့ဘဝကိုပြည့်စုံဆောက်ရှောက်လာတဲ့ကျေးဇူးရှင်တယောက်အဖြစ်ရှင်ကိုလေးစားချီးမြှောက်ခဲ့လေသမျှ။ကျမရဲ့နှလုံးသားကိုချိန်မှဖြည့်ဆည်းပစ်လိုက်တဲ့လူတယောက်အဖြစ်ရှင့်ကိုတတ်ပြစ်ချင်တယ်တိလား။
သူမကရှင်းလို့ပြောရင်မှမျက်ရည်များစီကြလာပါတယ်။ရှင်ကဝင်းပလေးတစ်ကောင်လိုပဲကောက်ကျစ်ရုံမာတယ်။ရှင်ရဲ့ထက်မြက်တဲ့တိုင်းပညာနဲ့လူသက်တယ်။ဒါကနေစားမင်းတစ်ယောက်ရဲ့အရေးချင်းလား။ကျမတို့ဟုန်ချမ်းနေကိုအုပ်ချုပ်မဲ့နေစားမင်းတစ်ယောက်ကဒီလိုရုပ်မာတဲ့အရေးချင်းတွေရှိစရာမလိုဘူး။စိတ်သဘောထားမြင့်မြတ်တဲ့ယောက်ျားကောင်တစ်ယောက်ပဲဖြစ်ရမယ်။သူမရဲ့စကားသံမှာတင်းမအေးဆက်ပြီးနေစားမင်းဟန်ထန်ရဲ့ရှင်အားဆုရှစွာနာကျင်စေပါရယ်။ထို့ကြောင့်နေစားမင်းဟန်ထန်ကခေါင်းကရှာလိုက်ပါရယ်။မင်းချင်းရှန်မင်းချင်တာမှားနေပြီ။ကျုပ်ရဲ့မင်းကကျုပ်တို့ဟုန်ချမ်းနေတဲ့အတွက်အနည်းငယ်ပဲ။ဒါကြောင့်ကျုပ်တို့ကိုတက်ပစ်လိုက်ရတာပါ။မင်းချင်းရှန်ကငိုရှာရင်းမှာစကားဆက်လိုက်ပါရယ်။ကျုပ်ရဲ့မင်းကကျမဘဝမှာပထမဆုံးနဲ့နောက်ဆုံးချစ်ခဲ့ရတဲ့ချစ်သူပါ။သူ့ကိုရှင်သက်လိုက်လို့ကျမရှင်ထဲမှာဘလောက်ချေခွဲစိုးနေနေရတယ်ဆိုတာရှင်သိရဲ့လား။နေစားမင်းဟန်ထန်ကခေါင်းညှိလိုက်ပြီးကြုံနားလဲပါရယ်။ချစ်သူနဲ့ကြွေကွင်းရခြင်းဒုက္ခကလူတစ်ယောက်ရဲ့နှလုံးသားကိုဘလောက်ပူပြင်းလောင်မြိုက်စေတယ်ဆိုတာကြုံနားလဲပါရယ်။ဒါပေမဲ့မင်းမြင်တဲ့အတိုင်းဘလို့မှတောင်းပန်လို့မရလုံးလို့ဖြစ်သွားတဲ့ကိစ္စပါ။မင်းချင်းရှန်ကအေးဆက်စွာပြောင်းလိုက်ပါတယ်။ဒါကတော့ရှင်မှာပဲ။ရှင်ရဲ့ဒုစရိုက်အမောင်းလောကကြီးဆက်လက်ရှင်သန်ကြီးထွားစေဖို့အတွက်အခုကျုပ်ရဲ့မင်းကိုတက်ပြစ်လိုက်တာကရှင်မှာပဲ။ဒီတော့ကျမချစ်သူကိုတက်ပြစ်လိုက်တဲ့ရှင်ကိုကျမကိုယ်တိုင်လက်စားချေမယ်။နေစားမင်းဟိန်ထန်ကသူမအားတစ်ချက်ကြည့်လိုက်ပါတယ်။မင်းကျုပ်ကိုရှင်နိုင်မယ်ထင်လို့လား။သူစကားကြောင့်မင်းချင်းရှန်ရဲ့မျက်နှာမှာတင်းမာခက်တံသွားပါတယ်။သူမကမချီပြုံပြုံရေးခေါင်းညှိလိုက်ပါတယ်။ဟုတ်တယ်။ရှင်ရဲ့တိုင်းပညာအစဉ်ကိုကျမမမီနိုင်ပါဘူး။ဒါပေမဲ့ကျမဘဝကဒီနေ့မှအသက်ဆက်ပြီးရှင်သန်နေုံမယ်ဆိုရင်တိရထက်ဆိုးရတဲ့ချစ်သူကိုလွမ်းဆိုးတတိရတဲ့ခံစားမှုကိုခံစားရမှသိကြတယ်။ဒါကြောင့်ရှင်ကျမကိုကျွေးမွေးဆောက်ရှောက်ခဲ့တဲ့ကျေးဇူးတွေအတွက်ကျမနောက်ဆုံးကာရဝပြုပြစေ။မင်းချင်းရှန်ကစကားဆုံးတဲ့အခါနေစားမင်းဟန်ထန်အားဒူးထောက်ပြီးကာရဝပြုလိုက်ပါရယ်။ထို့နောက်သူမကစက္ကနင်ထားရလိုက်ပြီးနောက်နေစားမင်းဟန်ထန်အားဝင်ရောက်တက်ခတ်လိုက်ပါရယ်။တို့အခါနေစားမင်းဟန်ထန်ကသူမရဲ့တက်ခိုက်မှုအားရှောင်တရင်မှအော်ဟစ်လိုက်ပါရယ်။မင်းချင်းရှန်မြင်မမေသူ့ရဲ့ဟန်တာမှုကိုမင်းချင်းရှန်ကခရီးမဆိုင်ပါချေ။သူမကကြားရင်မလေးတကောင်ကဲ့သို့နေစားမင်းဟန်ထန်အားအရှိန်ဟုန်ပြင်းစွာတိုက်ခိုက်နေပါရယ်။သူမရဲ့တိုက်ခိုက်မှုကအဆင့်မြင့်တိုင်းသမားတစ်ယောက်ပြီးသားစွာမျက်စံတိကျပြီးအရှိန်ပြင်လာပါရယ်။သို့သောနေစားမင်းဟန်ထန်ကသူမရဲ့တိုက်ခိုက်မှုအားအေးဆေးစွာရှောင်နှိမ့်နေပါရယ်။သူကရှောင်းတိန်နေရင်မှအော်ဟစ်ဟန်တာလိုက်ပါတယ်။မင်းချင်းရှန်ရက်လိုက်စမ်း။မင်းချင်းရှန်ကအန်ကိုတင်းတင်းကျိလိုက်ပါတယ်။ရှင်စကားမရှိနဲ့။ကျမဒီဘဝနဲ့ဆက်ပြီးအသက်မရှင်ကျင်တော့ဘူး။သူမကရှင်တို့အော်ဟစ်ရဲမှပြင်းထန်စွာပြန်လည်တိုက်ခိုက်နေပါတယ်။ထို့အခါနေစားမင်းဟန်ထံမှအတန်ကြာတဲ့အထိရှောင်းတိန်နေရင်မှစိတ်မရှိနိုင်ပေဖြစ်လာပါတယ်။ဤတစ်ချိန်တွင်သူကခုံဝင်လာတဲ့မင်းချင်းရှန်အားအတွင်အားစုစည်း၍လဝန်းတစ်ဖက်နဲ့ပြင်ရင်တွန်လိုက်ပါရယ်မင်းချင်းရှန်ကလေထဲသို့မြောက်တက်ပြီးလူယူဖန်ရဲ့ပွင့်နေတဲ့ခေါင်းတလားထဲသို့ပြုတ်ကျသွားပါရယ်သို့သောသူမကရုပ်ချင်းပင်ပြန်လဲရုန်းကန်၍တက်လာပါရယ်သူမလွန်စွာမောပန်းနေပါရယ်သို့သောသူမကစိတ်မလျှော့သူမရဲ့ဘဝဆုံးတဲ့အထိတိုက်ခိုက်ပါတော့မယ်သူမကခေါင်းတလားအပြင်သို့ပြန်လဲခုန်ထွက်လိုက်ပါရယ်ရုပ်တရက်မင်းချင်းရှန်ကတစုံတစ်ခုအားတတိယလိုက်ပြီးသူ့ရဲ့မင်းရှီဟာသို့ပြေလောသွားလိုက်ပါရယ်ရှင်းနောက်သူမကသူ့ရဲ့မင်းအိမ်ကြီးအိတ်ထဲသို့လက်နိုင်ရှာဖွေကြည့်လိုက်ပါရယ်။သူမရဲ့အပြုမူကြောင့်နေစာမင်းဟန်ထံမှကြောင်းအံ့ဖြစ်သွားပါရယ်။နေစာမင်းဟန်ထံကနားမလည်နိုင်စွာနဲ့မိလိုက်ပါရယ်။မင်းဘာလုပ်တာလဲ။သူ့ရဲ့စကားဆုံးတာနဲ့မင်းချင်းရှန်ကစက္ကနဲမတ်တရက်လိုက်ပါရယ်။ထို့နောက်သူမကညာဘက်လက်အားလက်တစ်ပြက်လှုပ်ရှားလိုက်ပါရယ်။ရုပ်တရက်သူမလက်ထဲမှာငွေရောင်လင်းတန်းများပြင့်လွန်လာပါရယ်။သူကနေစာမင်းဟန်ထံမှာရှင်ထိတ်တုံ့လောက်သွားပါရယ်။သူ့ရဲ့မျက်လုံးအိမ်မှာလည်းမှေ့ဆင်းသွားပါရယ်။ရုဒိရဲ့သူကအင်းကြီးလက်စာဖြင့်ပြေးဝင်လာတဲ့ငွေရောင်အလင်းတန်းများအားစီးကြိုခါထုတ်ပစ်လိုက်ပါရယ်။ပြေးဝင်လာတဲ့ငွေရောင်အလင်းတန်းများမှာရုဒိရဲ့မင်းချင်းရှန်ထံသို့ပြန်လည်ပြေးဝင်သွားလေတယ်။မင်းချင်းရှန်ရဲ့ဆုရတဲ့အဟိတန်နဲ့အတူသူ့ရဲ့မင်းရဲ့ခန္ဓာကိုယ်ပေးနိုင်အယုတ်ကျိုးပြက်လဲကျသွားလေတယ်။သူမရဲ့လေမျိုးတွင်ငွေရောင်ဓာတ်ပြန်တစ်ခုစိုက်ဝင်နေပြီမဟုတ်ပါလား။မင်းချင်းရှန်ကလေပင်အားလက်နှစ်ဖက်နဲ့ဆုပ်ကမ်းပြီးမချီပြုံပြုံလိုက်ပါရယ်။သူမရဲ့လက်နှစ်ဖက်ကြားမှာနေရတဲ့သွေးများကစီးဆင်းကျနေပြီးသူမကအန်ကိုတင်းတင်းကျိတ်လိုက်တယ်။သူမစကားပြောရန်ကြိုးစားပါရယ်။သူမကခက်ခက်ခက်ခဲစကားတခွန်းချင်းပြောလိုက်တော့တယ်။ရှင်ကျမတို့ချစ်သူနှစ်ယောက်တိတ်ခွဲခွဲရသလိုရှင်မှချစ်သူရှိခဲ့ရင်လေ
တေကွဲကွဲပါစေ။မင်းချင်းရှင်ရဲ့စကားတန်းကတဖြည်းဖြည်းတည်ဝင်သွားပါရဲ့။သူကသူမချစ်သူကျိုးရဲ့မင်းရဲ့ခန္ဓာကိုယ်ပေါ်သို့ဝုန်းကနေချသွားပါရဲ့။သူစကားကြောင့်နေစားမင်းဟင်ထိုင်ရဲ့ခန္ဓာကိုယ်မှာစက်ကနေတုန်ခါသွားပါရဲ့။သူကထိတ်လန့်တုန်လှုပ်စွာနဲ့အော်ပြောလိုက်ပါရဲ့။မင်းချင်းရှင်မင်းရဲ့ဆူတောင်းကကျုပ်အတွက်ရက်ဆက်လွန်လာကြည့်လား။ဒီလိုမကြိမ်စဲပါနဲ့။ကျုပ်ဘဝမှာချစ်သူနဲ့ပြန်လည်ဆုံသီးကြဖို့ဆိုတာအရေးကြီးဆုံးရည်ရွယ်ချက်ပါမင်းဒီလိုမကြိတ်စေးလိုက်ပါနဲ့ကျုပ်တောင်းပန်ပါတယ်မင်းချင်းရှင်ဒီလိုစုမတောင်းလိုက်ပါနဲ့သူ့ရဲ့မျက်လုံးများကမျက်ရည်များနဲ့ဝေဝါးသွားလေရော်တယ်နနခင်းနေအောင်ကြီးကဝင်းချိန်တစ်ခုလုံးအားနေတွေးစွာလွှမ်းခြုံထားပါတယ်နေအောင်ကြီးအောက်တွင်ကွန်ရှမ်းမြို့ကစီကားတရားစွာတည်ရှိနေပါတယ်ကွန်ရှမ်းမြို့ကပိုင်ဟူနေရဲ့အရေးပါတဲ့အမျိုးကြီးတစ်မျိုးဖြစ်ပါတယ်ထို့ကြောင့်ကုန်းတဲ့ပွဲစားများနဲ့စီကားနေပါတယ်။ကွန်ရှမ်းမြို့မှာပေါ်ထွက်လာတဲ့တိုင်းပညာရှင်များကတိုင်းလောကမှာထိပ်သီးတိုင်းပညာရှင်အဆင့်ရှိသူများဖြစ်ပါတယ်။အထက်လန်းတိုင်းလောကသားများလည်းများစွာပေါ်ထွက်လာပါတယ်။အောက်လန်းတိုင်းသမားများရှိတော့လဲခက်ရှူရှူသာနေထိုင်ကြပါတယ်။ကွန်ရှမ်းမြို့မှာစာပေပညာရှင်များမှလည်းစာပေအရာမှာထူးချွန်ထက်မြက်သူများဖြစ်ပါတယ်။ထို့သောအဘဘမပြည့်စုံတဲ့ကွန်ရှမ်းမြို့ကစီကားတရာချင်းရှိရမည်မဟုတ်ပါလား။ကျူကေဟာကျူကေဟာကကွန်ရှမ်းမြို့တောင်ပိုင်းမှာတည်ရှိပါတယ်။ကျူကေဟာရဲ့အရှင်သခင်မှာနေစာတိကျွတ်ထိုက်ဖုံဖြစ်ပါတယ်။ရှခုနေစာတိကျွတ်ထိုက်ဖုံကတီးတန့်ခန်းနေမှာရှိနေပါတယ်။သူကတီးတန့်ခန်းနေတိုင်းခောက်တော့ခောက်ပြန်လမ်းလျှောက်နေပါတယ်။တမင်းဖြစ်သူကျူဝေကကလထိုင်တလုံးပေါ်မှာညီသက်စွာထိုင်နေပါတယ်။အတန်ကြာမှကျွတ်ထိုက်ဖုံကခြေလမ်းရပ်တန့်ပြီးဒီနေ့ဆိုရင်တမင်းအကိုဟုန်ချန်းနေကိုထွက်သွားတာတပခွဲတော်ပြေးပြီကျူအွေကခေါင်းငိတ်လိုက်ပါတယ်ဟုတ်ပါတယ်ဖေဖေဒီနေ့ဆိုရင်တပခွဲပြေးပါပြီအခုလောက်ဆိုရင်အခုကျူရဲ့မင်းတို့၃ယောက်ကရန်သူကိုချေရခံစုံစမ်းနိုင်တော့ပါပြီကျူတိုက်ဖုံကတပြင်းချလိုက်ပြီအဲရန်သူကတိတ်ကြောက်စရာကောင်းနေသူပါဒီလောက်တိုင်းပညာထက်မြက်တဲ့ကြည်မှုထိနဲ့လက်ရွေးစင်စစ်တီတော်တွေအားလုံးကိုတပြိုင်တည်းတက်ခိုက်လောက်ကြံမှုဆိုတာလွယ်ကူတဲ့ကိစ္စမဟုတ်ဘူးဒါကိုတော့ရအောင်လောက်ကြံတက်ဖြတ်နိုင်ခဲ့တယ်ဆိုတော့အတော်ကြောက်စရာကောင်းနေပြီ။ကျူဝေကတိတ်ဆိတ်စွာနားဆုံနေပါရယ်။ကျူထိုင်ဖုံးကစကားဆက်လိုက်ပါရယ်။တမီးကိုကျူရဲ့မင်းကတိုင်းပညာထူးချွန်ထက်မြက်ပါရယ်။ဒါပေမဲ့လူငယ်ဆိုတော့ရောက်တဲ့အရာမှာပျော့ပျော့နေတတ်တယ်။ဒီအချက်ကိုကြည့်ပြီးရန်သူကသူတို့ကိုအနိုင်ယူသွားရင်မလွယ်ဘူးကွ။နောက်ပြီးသူကဟုန်ချမ်းမြေကိုတိတ်ပြီးကျွမ်းကျင်တာမဟုတ်ဘူး။နေမြေမကျွမ်းကျင်တဲ့သူကရန်သူနဲ့ရင်ဆိုင်ရင်တဝက်ရှုံးတာပဲ။သူစကားကြောင့်ကျူအွေရင်ထိတ်သွားပါလေ။မှန်ပါလေ။အကိုဖြစ်သူကျူရဲ့မင်းကဟုန်ချန်းနေကိုတစ်ချိန်တစ်ခါမှရောက်ဖို့သူမဟုတ်ပေ။ထို့ကြောင့်ဟုန်ချန်းနေမည်ကိုကျွမ်းကျင်လာသည်မဟုတ်။ဟုန်ချန်းဒေသကအေးခဲတဲ့ဒေသဖြစ်ပါလေ။ထို့ပြင်ဟုန်ချန်းနေမှာတပ်ထန်လူမျိုးများနဲ့လည်းတိမျက်နံမည်မဟုတ်ပေ။ဟုန်ချန်းနေမှာတပ်ထန်များကပိုက်ဟူနေသားများကိုမုန်းနေခဲ့ကြပါရဲ့။ဤသို့ဆိုပါကအကိုဖြစ်သူကျူရဲ့မင်းကရန်သူကိုရင်ဆိုင်ရာမှာအခက်ခဲများရှိနေပါရဲ့။လလကူကူနဲ့ရင်ဆိုင်နိုင်မည်မဟုတ်ပါကျူးထိုက်ဖုံးကတမီးဖြစ်သူကစစ်စစ်ကြည့်လိုက်ပြီးမှကြားပါရယ်ကဲကဲစိတ်ညစ်စရာတွေတိတ်ပြီးစဉ်းစားမနေနဲ့တော့တမီးလဲတမီးအကူမရှိတော့ရာဇဝတ်နေနေရဲ့အဖွဲကတာဝင်းနေကိုဂယုတစိုက်ထမ်းဆောင်ပါကိုကစိတ်ညစ်တာလေးနဲ့တာဝင်းနေကိုမလစ်ဟင်းပါစေနဲ့ကျူဝေကခေါင်းနေလိုက်ပါရယ်ဟုတ်ကဲ့ပါဖေဖေတမီးအလုပ်တာဝင်းနေကိုမလစ်ဟင်းရအောင်ထမ်းဆောင်ပါရယ်အခုလဲလူတိုင်းလူတိုင်းတာဝင်းကိုအတိအကျထမ်းဆောင်နေပါတယ်။ကျွတ်တိုက်ဖုံးကဦးကောင်းကိုတဆက်ဆက်ညှိလိုက်ပါတယ်။တာဝင်ဆိုတာမလစ်ဟင်းရင်အကောင်းဆုံးပဲ။ကဲကဲ၊တမီးလေးလှုပ်เสียရှိရသွားလှုပ်ပါ။ထိုအခါကျူအွေကထိုင်ရမှထားလိုက်ပါတယ်။သူကဖခင်ဖြစ်သူကဥညုံခါရဝပြုတ်၍အခန်းထဲမှထွက်သွားလေရော်တယ်။ရဇဝတ်နေနေရဲ့အဖွဲကွန်ရှမ်းမြို့မှာရဇဝတ်နေနေရဲ့အဖွဲသည်နမည်ကျော်ကြားလာပါတယ်။ရဇဝတ်နေနေရဲ့အဖွဲကောင်းဆောင်မှာနေစာတိကျူထိုက်ဖုံရဲ့တာဖြစ်သူကျူရဲ့မိမဲဖြစ်ပါတယ်။ရဇဝတ်မှုနေနေအဖွဲရဲ့ဌာနမှုမှာနန်းကုန်းလီဖြစ်ပါတယ်။ကျူရဲ့မင်းတို့ဟုန်ချန်းနေသူခရီးထွက်သွားသည်မှာတလခွဲကြာမြင့်ခဲ့ပြီးဖြစ်ပါတယ်။ထို့ကြောင့်ရှားရီခေါင်းဆောင်အဖြစ်ရဇဝတ်နေနေအဖွဲရဲ့ခေါင်းဆောင်မှာနန်းကုန်းလီဖြစ်ပါတယ်။နန်းကုန်းလီရဲ့လောက်တင်ကျူဝဝေကျူရှောင်းလောကျူစုဖန်ကျင်းဝံလီနဲ့လွေရှမ်းရင်တို့ရှိကြပါတယ်။ကျူရှောင်းလောနဲ့ကျူစုဖန်တို့မှာမျိုးရဝင်ကျူထိုက်ဖုံးရဲ့တူများဖြစ်ကြပါတယ်။ကျူဝေနဲ့မောင်နှမတော်ဆက်ပါတယ်။သူတို့၃ယောက်ရဲ့တိုင်းပညာမှာဆရာတအူးတဲ့တွင်ပညာသင်ကြားခဲ့သူများဖြစ်ကြပါတယ်။က
ကျင်းဝက်လေးနဲ့လွေရှမ်းရည်နှုန်းမှာရစဝုန်းနေနေအဖွဲတော်ဝင်မှာတည်ကျွမ်းခင်မရာချင်းဖြစ်ပါတယ်။လွေရှမ်းရည်ကမိန်းကလေးဖြစ်တော်လဲတိုင်းပညာထက်မြန်လာပါတယ်။လိန်မာပါနဲ့ပြီးတက်လက်ချက်ချာသူဖြစ်ပါတယ်။ထို့ကြောင့်ရစဝုန်းနေနေရဲ့အဖွဲတွင်အရေးပါသူတယောက်ဖြစ်ပါတယ်။ကျင်းဝက်လင်းကတိုင်းပညာထူးချွန်သူဖြစ်ပါတယ်။တီတီခန့်ညားတဲ့ရုပ်သွေးနဲ့ယောက်ျားပီသားသူဖြစ်ပါတယ်။သူဒီလဲနိုင်ငံအတွက်တာဝန်ထမ်းဆောင်ရင်ရစဝုန်းနေနေရဲ့အဖွဲတွင်အရေးပါသူတယောက်ဖြစ်ပါတယ်။သူတို့၅ယောက်စလုံးကရစဝုန်းနေနေအဖွဲတွင်တာဝန်ကိုကျေပွန်စွာထမ်းဆောင်နေကြသူများဖြစ်ကြပြီးတိုင်းပြည်အတွက်အသက်ပေးထားသူများဖြစ်ပါれ။သူတို့ကတည်ရန်မကြောက်မှုများကြောင့်အမှုပေါင်းများစွာတွင်တရားခဏ်များကိုဖော်ထုတ်နိုင်ခြင်းဖြစ်ပါれ။ရစဝုန်းနေနေဌာနရစဝဲမှုနေနေဌာနချုပ်သည်ကွန်ရှမ်းမြို့မြောက်ပိုင်းတွင်တည်ရှိပါれ။နေစားကြီးရဲ့အိမ်နှင့်ဆိုလျင်တောင်နှင့်မြောက်ဖြစ်နေပါれ။ယခုရစဝဲမှုနေနေဌာနချုပ်၏တီတန်ခန်းထဲမှာတိတ်ဆိတ်ငြိမ်သက်နေပါတယ်။တီတန်ခန်းထဲတွင်စပွဲရှည်ကြီးတစ်လုံးရှိပါတယ်။စပွဲရှည်ရဲ့တစ်ဖက်ထိပ်တွင်ဌာနမိုးနန်းကုန်းလီကတည်ငြိမ်စွာထိုင်နေပါတယ်။စပွဲရဲ့တစ်ဖက်တစ်ချက်တွင်ကျူရှောင်းလုံး၊ကျူစုဖန်း၊ကျင်းဝန်လင်း၊ကျူဝီနဲ့လွေရှမ်းရင်တို့တိတ်ဆိတ်စွာထိုင်နေကြပါတယ်။သူတို့ကဌာနမိုးနန်းကုန်းလီပြောလာမယ့်အမိန့်စကားကိုနားဆွနေကြခြင်းဖြစ်ပါတယ်။အတန်ကြာမှဌာနမိုးနန်းကုန်းလီကကျူရှောင်းလုံးတို့လူစုအားတစ်ချက်ကြည့်လိုက်ပြီးမင်းတို့ဒီတခါထမ်းဆောင်ရမယ့်တာဝန်ကမြို့နောက်ဘက်ကတုံရန်ကေဟာပိုင်ရှင်ကိုဖမ်းဆီးဖို့ပဲထိုစကားကြောင့်ကျူရှောင်းလုံးတို့လူစုမှမျက်လုံးပြူသွားပါတယ်ကျူယူဖန်ကနားမလည်နိုင်စွာနဲ့မေးလိုက်ပါတယ်တုံရန်ကေဟာပိုင်ရှင်တုံရန်မှုကိုလားဌာနမိုးဌာနမိုးနန်းကုန်းလီကခေါင်းညိလိုက်ပါတယ်ဟုတ်တယ်တုံရန်မှုကိုပဲသူကတုံရန်ကေဟာအရှိမအထယ်လေးဆိုင်ဖွင့်လင်ထားတယ်ဆိုတာလူတိုင်းအသိပဲဒါပေမဲ့ကေဟာလေးမှာလောင်ကစားဝိုင်းဖွင့်လင်ထားတာကိုတော့လူတိုင်းမသိကြဘူးအခုကျုပ်ကတုံရန်ကေဟာရဲကလောင်ကစားဝိုင်းနေအကြောင်းတိကျစုံစမ်းပြီးပြီဒါကြောင့်တုံရန်မှုကိုမင်းတို့ဖမ်းဆီးဖို့တာဝန်ပေးလိုက်တာပဲယခုမှကျူရှောင်းလုံးတို့လူစုကနားလေသဘောပေါက်သွားပါတယ်ဌာနမိုးနန်းကုန်းလီကစကားဆက်လိုက်ပါတယ်ကဲဒီနေ့ညနေပဲလှုပ်ရှားကြပါမင်းတို့ဘက်ကမပေါ့ဆပါစေနဲ့အားလုံးတတိရှိရှိနဲ့သွားကြပါဈေးဝယ်သူတွေကိုရွရွတဲတဲမဖြစ်ပါစေနဲ့အခြေအနေကိုမစိုးဝါတော့အောင်တတ်နိုင်တလို့ထိန်းသိမ်းကြပါအရေးကြီးတာကတကယ်တရားခံကိုမိဖို့ပဲတခြားလူတွေဒုက္ခရောက်မယ်ဆိုရင်တရားခံလွတ်ချင်လွတ်သွားပါစေတခြားလူတွေကိုတော့ဒုက္ခမရောက်စေပါနဲ့သူကရှင်းလို့ပြောပြီးကျူရှောင်းလုံးဟာစိစိကြည့်လိုက်ပါတယ်ကျူရှောင်းလုံးမင်းကဒီအဖွဲ့ထဲမှာတိုင်းပညာအထူးကျွန်ဆုံးနဲ့အထက်မြတ်ဆုံးပဲဒါကြောင့်ဒီတာဝန်ကိုမင်းကိုချုပ်ပေးရလိုက်တယ်ကျူရှောင်းလုံးကခေါင်းနှိမ့်လိုက်ပါတယ်ဟုတ်ကဲ့ပါဌာနမိုးကျွန်တော်ကြေပွန်စွာထပ်ဆောင်ပါမယ်ရွရွတဲတဲမဖြစ်စေရပါဘူးသူအခါဌာနမိုးနန်းကုန်းလီကကျန်သူများဘက်သို့လှည့်လိုက်ပြီးကဲမင်းတို့ကလည်းကျူရှောင်းလုံးရဲ့စကားကိုနားထောင်ကြပါသူကရှင်းလို့ပြောပြီးလက်ဝေရှမ်းပြလိုက်ပါတယ်ကဲကဲမင်းတို့သွားနိုင်ပြီအစားစားလိုက်ရှာရှာမပေါ့ဆပါစေနဲ့ကျူရှောင်းလုံးတို့၅ယောက်ကထိုင်ရမထားလိုက်ပါတယ်ထို့နောက်ဌာနမိုးနန်းကုန်းလီအားဥညုကာရဝပြုတ်ပြီးအခန်းထဲမှထွက်လာခဲ့ကြလေတော့တယ်သူတို့ကဌာနချုပ်ရဲ့အခြားအခန်းတစ်ခန်းတွင်၌စုဝေးနေကြပါတယ်။ထိုအခန်းထဲတွင်ကျူရှောင်းလုံးတို့လူစုစုဝေးလိုက်ကြတယ်။သူတို့ကလှုပ်ရှားရမယ့်တုံရန်ကေဟာအကြောင်းဆွေးနွေးရန်စုဝေးနေကြခြင်းဖြစ်ပါတယ်။ကျူစုဖန်ကအခုဖြစ်သူကျူရှောင်းလုံးအားကြည့်ပြီးမိလိုက်ပါတယ်။အခုရှောင်းလုံးဒီကိစ္စကိုဘယ်လိုလှုပ်ရှားမယ်လို့စဉ်းစားထားလဲ။ကျွန်တော်တို့ကဘယ်အခန်းကဝင်ပါရမလဲ။ထိုအခါကျူရှောင်းလုံးရဲ့မျက်နှာကလေးလေးနက်နက်ဖြစ်သွားပါတယ်။သူကတပြင်းတစ်ချက်ချလိုက်ပြီးပြောလိုက်ပါတယ်ဒီကိစ္စကိုပေါ့ဆလို့မဖြစ်ဘူးတုံရန်ကေဟာပိုင်ရှင်တုံရန်ဝူကဒီကွန်ရှမ်းမြို့မှာတတိစည်းရင်းဝင်မယ်သူ့ကိုလွယ်လွယ်နဲ့တော့ဖမ်းဆီးလို့ရမှာမဟုတ်ဘူးဒါကြောင့်တေချာအခွက်ကြကြစီစဉ်သွားမှသွားလို့ရမယ်ကျူဝေမှာမျက်မှောင်ကိုသွားပါတယ်ဒါဆိုအခုရှောင်းလုံကဘယ်လိုစီစဉ်မှာလဲကျူရှောင်းလုံကစဉ်းစားရတယ်မြို့မျက်နှာဖုံးဆိုသူကိုမပိုင်ဘဲနဲ့သွားဖမ်းလိုက်ပါကအမှုတည်နေပြီးတော့ထိပေါကြသွားနိုင်ပါ रे သူကတစုံတစ်ခုကိုတတိယလာပါ रे ဒီလိုလို့ညနေကျရင်ကျုပ်ရဲ့ညီလေးစုဖန်နဲ့ဘွန်လေးရဲ့ကျုပ်တို့သုံးယောက်ကတုံရန်ကီဟာကအထည်ဆိုင်ကိုသုံးယောက်တစ်ဖွဲ့သွားမယ်ကျုပ်ကမွန်ဂိုကုံတေပုံစံဝတ်စားပြင်ဆင်သွားမယ်ညီလေးစုဖန်နဲ့ဝါလင်ကတော့မွန်ဂိုပုံစံဝတ်စားပါဝါလင်ကကျုပ်ရဲ့မြင့်ထားကိုမောင်းပေးပါစုဖန်ကတော့ကျုပ်ရဲ့အခိုင်စေပုံစံဟန်ဆောင်ရမယ်သူ့ရဲ့စကားကြောင့်ကျူစုဖန်ရဲ့မျက်နှာမှာရှုံ့ဝင်သွားပါတယ်ကျူစုဖန်ကိုကြည့်ကကြံသူများကရှင်းမလိုက်ကြပါတယ်
ထို့စဉ်တူရှောင်းလုံရဲ့ဟန်တာတန်ထပ်ပေါ်လာပါတယ်တိတ်ဆန်အရေးကြီးတဲ့ကိစ္စကိုဆွေးနွေးနေတာဘာရည်စရာပါလို့လဲထမ်းဆောင်ရမယ့်တာဝန်ကိုမင်းတို့ဒီလိုပေါ့ပေါ့ဆဆသဘောထားလို့မရဘူးနားလည်လားတူရှောင်းလုံရဲ့အုံငေါလိုက်တဲ့စကားကြောင့်ကြံသူများကရှင်မောချင်းကိုရှက်လိုက်မိပါတယ်သူအခါမှတူရှောင်းလုံကစကားဆက်လိုက်ပါတယ်ညီမလေးကျူးဝေနဲ့နွေရှိုင်းရီနုကအထယ်လေးဝယ်မယ့်မိန်းကလေးတွေဟန်ဆောင်ပါအထည်လေးတွေကိုရွေးချယ်ဟန်ဆောင်ပြီးအချိန်ဆွဲထားပါကျောက်တို့သုံးယောက်ကဂီဟာလေးကိုရှောင်းဝင်မယ်အခွင့်တင်တာနဲ့မင်းတို့နှစ်ယောက်လည်းဂီဟာလေးကိုဝင်ခဲ့ကြပါသူတို့ကထိုးထိုးပြောပြီးတန်လူလေးယောက်စီတို့မျက်လုံးဝေ့ကြည့်လိုက်ပါတယ်ကဲကျောက်တို့ပြောတဲ့အစီအစဉ်ကိုနားလည်ကြလားမရှင်းတာရှင်းထပ်မေးနိုင်ပါတယ်ကျုစုဖန်တို့လေးယောက်ကပြိုင်းတို့ဖြေလိုက်ပါတယ်နားလည်ပါတယ်ထိုအခါကျုရှောင်းလုံးကထိုင်ရမထားလိုက်ပြီးကဲနားလည်ရင်ညနေကျရင်စလုပ်ရှာမယ်အားလုံးတတိရှိပါစေသူကရှင်းတို့ပြောပြီးအေကန်တွေမှထွက်ခွာသွားလေရော်တယ်တုံရန်ကီဟာကကွန်ရှမ်းမြို့ရဲ့အနောက်ဘက်မှာတည်ရှိပါတယ်တုံရန်ကီဟာပိုင်ရှင်မှာတတိကြီးတုံရန်ဝူးပင်ဖြစ်ပါတယ်တတိကြီးတုံရန်ဝူးကအသက်40ကျော်ခန့်သာရှိဦးမယ်လူလက်ပိုင်းရွှေဟုပြောနိုင်ပါတယ်ချမ်းသာလွန်၍တတိကြီးဟုခေါ်ဆိုနေကြခြင်းဖြစ်ပါတယ်ပိမ်မသောခန္ဓာကိုယ်နဲ့ခန့်ညားတဲ့ရုပ်သင်ရှိသူဖြစ်ပါတယ်မည်သို့ဆိုစီတုံရံမှုကကွန်ရှမ်းမြို့ရဲ့တထေးကြီးစည်ရင်ဝင်ဖြစ်ပါတယ်။သူ့ကိုမတိကြဘဲနဲ့မည်သူမှမဖမ်းဆီးရဲပါ။ထို့အပြင်တုံမျိုးနယ်တို့ရဲ့ရှေ့ဆောင်လမ်းပြခေါင်းဆောင်ကောင်တဦးလည်းဖြစ်ပါတယ်။ညနေအချိန်ကာလသို့ရောက်ရှိလာပါတယ်။ကွန်ရှမ်းမြို့အနောက်ဘက်လမ်းမကြီးပေါ်မှာလူသွားလူလာများနဲ့စီကားနေပါတယ်။ထေဝါခန့်ညားလာတဲ့တုံရံကီဟာကထိုလမ်းမကြီးပေါ်မှာတည်ရှိပါတယ်။မည်သည့်အဆောက်အဦးမှတုံရံကီဟာကိုမမိပါ။တုံရံကီဟာရဲ့ရှေ့တွင်အထယ်လေးဆိုင်ကြီးတည်ရှိပါတယ်။သူအထယ်လေးဆိုင်ကြီးကတတိကြီးတုံရံမှုပိုင်ဆိုင်ပါတယ်။တတိကြီးတုံရံမှုကသူအထယ်လေးဆိုင်ကြီးတွင်ဆိုင်လုသမားများထားရှိပါတယ်။သူလုသမားများကအထယ်လေးများကိုပြတ်တာရောင်းဝယ်ကြပါတယ်။ငွေပေးငွေယူရှင်းနှံများပြုလုပ်ကြပါတယ်။သူအချိန်တွင်တုံရံအထယ်လေးဆိုင်သို့မိန်းကလေးနှစ်ဦးရောက်ရှိလာပါတယ်။သူမိန်းကလေးများကလှပစွာဝတ်ဆင်ထားပါတယ်။တယောက်ကရှေးဝါရောင်ဝတ်စုံရှိကိုဝတ်ဆင်ထားပြီးကျန်တယောက်မှာပန်းရောင်ဝတ်စုံကိုဝတ်ဆင်ထားပါတယ်။သူမိန်းကလေးနှစ်ယောက်မှာရုပ်ရည်ချုံမော်လှပသူများဖြစ်ပါတယ်။သူမိန်းကလေးနှစ်ယောက်အားကြည်ုံနဲ့တတိတကြိမ်များရဲ့မိမပြုတ်လေးများဖြစ်ကြောင်းသိသာနိုင်ပါတယ်။ထို့ကြောင့်ဆိုင်လုသမားများကသူမိန်းကလေးနှစ်ယောက်ဆိုင်နေသူဝင်လာတာနဲ့ပြပြတလေးကြိုဆိုလိုက်ပါတယ်။နှုတ်ခွန်းဆက်ကြပါတယ်။ကြော့ပါကြော့ပါသခင်မလေးတို့ကျွန်တော်တို့ဆိုင်မှာအထယ်လေးအကြောင်းသေးမျိုးစုံရှိပါတယ်။စိတ်ကြိုက်ရွေးချယ်နိုင်ပါတယ်ခင်ဗျာ။သူကရွှေဝါရုံဝတ်ဆင်ထားတဲ့မိန်းကလေးကပြုံးရှင်နေမျက်နှာထားနဲ့ပြောကြပါတယ်။"ကျမတို့တာဆူးမြို့ကပါဒီကွန်ရှမ်းမြို့ကိုရောက်တော့အထယ်လေးတွေဝေချင်လို့ရှင်တို့တုံရန်ထယ်လေးဆိုင်ကအယောင်သွေးစုံနေတယ်ဆိုလို့လာခဲ့တာရှင်။""သူမရဲ့စကားကြောင့်စိုင်းတော်ဝင်ကရင်မျက်နှာမှာပြုံးရှင်သွားပါတယ်။""အော်မမလေးတို့ကတာဆူးမြို့ကဧည့်သည်တွေကိုစိတ်ချပါဗျာ။ကျုပ်တို့တုံရန်ထယ်လေးဆိုင်ကဒီကွန်ရှမ်းမြို့မှာအကြီးဆုံးဆိုင်ပါပဲ။"အထယ်လေးမျိုးစုံအယောင်သေးမျိုးစုံရှိပါတယ်နှစ်သက်ရာကိုစိတ်ကြိုက်ရွေးချယ်နိုင်ပါတယ်ရွှေဝါရံဝတ်ဆင်ထားတဲ့မိန်းကလေးကကောင်းကျင်လိုက်ပါတယ်ကောင်းပြီလေကျမတို့အထယ်ရီကိုစိတ်ကြိုက်ရွေးချယ်ခွင့်ရတာကျေးဇူးတင်ပါတယ်ရှင်အယောင်တွေကစုံတော့ရွေးနိုင်မှာကိုလိုချင်တဲ့အယောင်ကိုရမှာစိုင်းတော်ဝင်ကန်ကကြပြကြရလက်ကပြလိုက်ပါတယ်ရပါတယ်ဗျာဒါဝယ်သူတိုင်းရရှိတဲ့နဲ့အခွင့်အရေးပဲကျေးဇူးတင်စာမလိုပါဘူးထို့နောက်မိန်းကလေးနှစ်ယောက်ကစိုင်းတွင်းနိုင်အထယ်လေးများအားလှည့်လေကြည့်ရှုကြပါရယ်သူတို့နှစ်ယောက်အားစိုင်းလုသမားများကလိမ့်လံပြသပေးကြပါရယ်တို့အချိန်တွင်စိုင်းတော်ဝင်ကန်ကစိုင်းနောက်ဘက်ရှိဂီဟာတွင်သူခြေလန်းတုတ်တုတ်နဲ့ဝင်သားတာကိုတွေ့မြင်လိုက်ရပါရယ်သူ့ရဲ့ပြုမှုကိုရွှေဝါရုံဝတ်ဆင်ထားတဲ့မိန်းကလေးနဲ့ပန်းနုံရုံဝတ်ဆင်ထားတဲ့မိန်းကလေးတို့ကအထယ်လေးရွေးရင်းတေချာစွာကဲကဲကြည့်ရှုနေပါရယ်တို့မိန်းကလေးနှစ်ယောက်မှာကျူးဝေနဲ့လွင်ရှမ်းရည်နှုတ်ဖြစ်ပါရယ်သူအချိန်၌မြင်းခွာတန်များလက်တဖက်၌ထပေါ်လာပါရယ်မြင်းခွာတန်များကစီးကျက်မှန်မှန်ထပေါ်နေပါရယ်ကွန်ရှမ်းမြို့အနောက်ဘက်ရှိလမ်းမကြီးပေါ်၌မြင်းထားတစီမောင်းနေလာပါရယ်မြင်းထားမှာအဖြူရောင်ဖြစ်ပြီးထဲဝါခန့်ညားလာပါရယ်မြင်းထားအားမြင်းလေးကောင်ကဆွဲပါရယ်မြင်းလေးကောင်ဆွဲတဲ့ရထားများသည်ရှားပါလွန်လာပါရယ်နှစ်ကောင်ဆွဲရထားများသာများပါရယ်မြင်းများမှာတန်မာထွားချိုင်းလာပြီးဓာတ်ကောင်းလာတဲ့မုံကူမြင်းကြီးများဖြစ်ပါရယ်သူမြင့်ထားအကြည့်ုံနဲ့ငွေကြေးချမ်းသာသောတတိတကြွေများစီးနှင်းတဲ့မြင့်ထားမြန်တည်တာနိုင်ပါ रे မြင့်ထားမောင်းသူနေရာတွင်အ
ညူယံဝစ်ဆောင်ဝစ်စင်ထားတဲ့လူရဲတယောက်ကမောင်းနေလိုက်ပါလာတယ်။ထိုလူရဲရဲ့ဥကောင်းပေါ်တွင်တာမွေးအုတ်ထုတ်တလုံးကိုစောင်းထားပါတယ်။ထိုလူရဲရဲ့ဝစ်စားပြင်စင်ပုံကိုကြည့်ုံနဲ့မွန်ဂိုလူမျိုးတဦးဖြစ်မြန်သိသာနိုင်ပါတယ်။ယခုထိုလူရဲရဲ့နှပေးတွင်မိခိုးရံဝစ်စင်ထားတဲ့လူရဲတယောက်ထိုင်နေပါတယ်။ထိုလူရဲသည်လည်းတောင်မွေးအုတ်ထုတ်တလုံးကိုစောင်းထားပြီးမွန်ဂိုလူမျိုးတယောက်ဖြစ်တာတွေ့မြင်ကြရပါတယ်။ထိုလူရဲနှစ်ယောက်ကတယောက်နဲ့တယောက်စကားမပြောကြချေငြိမ်သက်ပြီးရှေးတူတို့သို့စူးစိုက်ကြည့်နေကြပါတယ်။မြင့်ထာဥတီယာရက်မှာတုံရန်ထေလေးဆိုင်ဖြစ်ပါတယ်။တုံရန်ထေလေးဆိုင်ဆိုင်ရဲ့နှဖူးစည်းတွင်ရွှေရောင်စက်လုံးများနဲ့ရေးသားထားတဲ့ကြေးဆိုင်မုတ်ကြီးတစ်ခုရှိပါတယ်။တုံရန်ထေလေးဆိုင်ကကွန်ရှမ်းမြို့မှာကျော်ကြားလာတဲ့အထေလေးဆိုင်ကြီးပဲဖြစ်ပါတယ်။ယခုအထေလေးဆိုင်ထဲတွင်မိန်းကလေးနှစ်ယောက်သည်အထေလေးများအားလိုက်လံကြည့်ရှု၍နှစ်သက်ရာအရောင်ကိုရွေးချယ်နေကြပါတယ်။ကျူးဝေနှင့်လွင်ရှိုင်းရင်တို့ကအထယ်လေးများအားရွေးချယ်ဟန်ဆောင်ရင်းလမ်းမဘက်စီသို့မတိမတာမျှော်ကြည့်လိုက်ပါရယ်သူတို့နှစ်ယောက်ကကျူးရှောင်းလုံးတို့လူစုအားစောင့်မျှော်နေကြခြင်းဖြစ်ပါရယ်သို့သောယခုအချိန်ထိကျူးရှောင်းလုံးတို့သုံးယောက်ရဲ့အရေးအယောင်ကိုပင်မတွေ့မြင်ရပါသေးထို့ကြောင့်ကျူးဝေနှင့်လွင်ရှိုင်းရင်တို့မှရေးထိတ်လာပါရယ်မိမိတို့ကအထယ်လေးများဝယ်ယူမည်ဟုစိုင်းတော်ဝန်ခံအားလိန်ညာပြောဆိုပြီးဖြစ်ပါရယ်ထို့ကြောင့်လည်းအထယ်လေးများကိုမဝယ်ဘဲပြန်ထွက်ရေးမဖြစ်နိုင်သေးလူရှိရင်ကဟမ်မဆောင်နိုင်လောက်အောင်မျက်နှာပြတ်နေပါတယ်။သူမကရဇဝတ်မှုကင်းဌာန၌အချိန်တော်ကြာတာဝန်ထမ်းဆောင်ခဲ့ပြီးဖြစ်တော်လဲ။ယခုအချိန်အထိဟမ်မဆောင်တက်သေးခြင်း။သူမရဲ့ပုံစံကြောင့်ဆိုင်လူသမားများကရှိမိသွားမိကိုကျူးဝေကဆွေးနေမိတယ်။ထို့ကြောင့်သူမကလူရှိရင်အားမျက်နှာမပြတ်စေရန်တတိပေးလိုက်ရတယ်။မျက်နှာရည်မျက်နှာကင်းနဲ့တတိပေးလိုက်ရခြင်းဖြစ်ပါတယ်။သူမကိုယ်တိုင်လည်းပြုတ်ရှင်နေမျက်နှာထားနဲ့မောင်လေးတို့ဆိုင်ကအတော်ထဲဆုံတာပဲနော်အမတို့ကတုံရဲဆိုင်ကိုဒီလောက်ကြီးမားလိမ့်မယ်လို့မထင်ခဲ့ဘူးသူမကစကားမရှိစကားရှာပြောလိုက်ပါတယ်သူကဆိုင်လုံးသမားလေးကခေါင်းနှိမ့်လိုက်ပါတယ်ဟုတ်တယ်မမလေးကျွန်တော်တို့ဆိုင်ကအမျိုးမျိုးအနေနဲ့ကအထယ်လေးမျိုးစုံကိုရောင်းချပါတယ်ကျွန်တော်တို့ဆိုင်ကကိုယ်တိုင်ရက်လုပ်တဲ့အထယ်လေးတွေလည်းရှိပါတယ်ကျွန်တော်တို့ကိုယ်တိုင်ရက်လုပ်တဲ့အထယ်လေးတွေကိုတော့အမျိုးမျိုးအနေနဲ့ကိုဖြန့်ချပါတယ်ကျူဝေကစိတ်ဝင်စားဟန်ဖြင့်အော်ဟုတ်လားဒါကြောင့်တဝန်ကေဟာပိုင်ရှင်တထေးကြီးတုံရံဝူးဆိုရင်မသိသူမရှိကြောကြတာပေါ့တထေးကြီးရဲ့ကေဟာကြီးကလည်းခန့်ညားလိုက်တာနော်ဆိုင်လူလင်လေးကပြုံးရီခေါင်းကြီးပြလိုက်ပါတယ်ထို့နောက်သူကကျူဝေအားမော့ချလိုက်ပြီးမိလိုက်ပါတယ်မမလေးတို့တာဆူးမြို့မှာကောဒီလိုကြီးကျယ်ခန်းထားတဲ့အထယ်လေးဆိုင်ကြီးမရှိဘူးလားကျူဝေကတော်လက်စာနဲ့ခေါင်းခါရှာလိုက်ပါတယ်မရှိပါဘူးကွယ်ဒီတုံရံထယ်လေးဆိုင်ကြီးလောက်ကြီးမားတဲ့အထယ်လေးဆိုင်မရှိပါဘူးဆိုင်ငယ်လေးတွေပဲရှိပါတယ်သူမရဲ့အပြောကြောင့်ဆိုင်လူလင်လေးမှာကြီးနေသွားဟန်တူပါတယ်သူတို့ကဖော်ရည်ပြငါစွာနဲ့ပြောကြားကြပါတယ်မမလေးတို့စိတ်ကြိုက်ရွေးကြနော်အချိန်ကြာလို့ဆိုပြီးကျွန်တော်တို့ကိုအားနာမနေနဲ့စိတ်ကြိုက်သားရွေးကျွန်တော်တို့ကိုအားနာစရာမလိုဘူးထိုအချိန်မှာပဲရုတ်တရက်မြင့်ခွာတန်များစူညံစွာထပ်ပေါ်လာသည်ကိုကြားလိုက်ရပါတယ်ထိုမြင့်ခွာတန်များကြောင့်အလုသမားများကဆိုင်ရှိသူလှည့်ကြည့်လိုက်မိကြတယ်။ထိုအချိန်တွင်ဆိုင်ရှိတွင်အဖြူရောင်မြင့်ထားတစီဆက်ရောက်နေသည်ကိုတွေ့မြင်လိုက်ရပါတယ်။ထိုမြင့်ထားကိုကြည့်ုံနဲ့ချမ်းသာကြဲဝါသူများစီးနှင်းနဲ့မြင့်ထားများသိတာလာပါတယ်။ထို့ကြောင့်ဆိုင်လူသမားလေးများကမျက်နှာကိုတနိုင်ဆုံးပြုံးရှင်ထားကြပါတယ်။ကြားရည်ဆန်းထားတဲ့မျက်နှာများဖြစ်နေကြပါတယ်။မြင့်ထားရက်တန်သွားတာနဲ့မြင့်ထားမောင်သမားနဲ့သူ့ရဲ့ဘေးမှာထိုင်နေတဲ့မိခိုးရံဝစ်စုံဝစ်စင်ထားတဲ့လူရဲတို့ကမြင့်ထားပေါ်မှာခုံဆင်းလာပါတယ်။ထိုလူရဲကကြပြားကြရာမြင့်ထားတကားကိုဆွဖွင့်ပေးလိုက်ပါတယ်။မြင့်ထားတကားပွင့်သွားတာနဲ့ယထာထွေမှာအသက်60ခန့်ရှိတဲ့အဖိုးတယောက်ဆင်းလာပါတယ်။ထိုအဖိုးရဲ့ဝတ်စားများမှာတင့်လွင်တောက်ပါလာပါတယ်။သူ့ရဲ့ဝတ်စားပြည့်စုံမှုကိုကြည့်ုံများဖြင့်မွန်ဂိုလူမျိုးတယောက်မှန်သိသာလာပါတယ်။ထိုအဖိုးကတုံရန်ထယ်လေးဆိုင်ရဲ့စိုက်မုတ်ပြားကိုတိကျစွာဖတ်ကြည့်လိုက်ပါတယ်။တုံရန်ထယ်လေးဆိုင်ရဲ့စိုက်မုတ်ကလည်းကြီးမားလာပါတယ်။ပြီးမှသူကတုံရန်ထယ်လေးဆိုင်နေသူလှမ်းဝင်လာပါတယ်။သူ့ရဲ့နောက်မှာအခိုင်းစီဖြစ်အတူတဲ့မိခိုးရဝစ်စုံဝစ်စင်ထားတဲ့လူရဲနဲ့ညီလေးမောင်သမားတို့ကလိုက်ပါခဲ့ကြပါတယ်။ထိုအခါဆိုင်လူလင်လေးများကထိုအဖိုးအားကြပြကြရာစီချိုလိုက်ပါတယ်။ကြောက်ပါခင်ဗျာကြောက်ပါ။ကျွန်တော်တို့ဆိုင်မှာအထယ်လေးအယောင်သေးမျိုးစုံရှိပါတယ်။အိမ်မြခရီးဥချိုပြုတော်လဲအဖိုးကိုရဲ့မျက်နှာမှာခက်တီးနေဖြစ်ပါတယ်။သူကလေးတန်းမမနဲ့ပြောလိုက်ပါတယ်။မင်းတို့ဆိုင်ရဲ့စိုင်းတော်ဝင်ခံခေါ်လိုက်စမ်း။သူ့ရဲ့ပြုမှုကြောင့်
ဆိုင်လူလီမြမှာကျောင်းရွံသွားပါတယ်။ထို့ကြောင့်ဆိုင်လူလီလေးတယောက်ကအဖို့အားဥညွအယုဒီကာရဝပြုတ်လိုက်ပြီးချူသာစွာပြောပါတယ်။ကျွန်တော်တို့ဆိုင်မှာအထယ်လေးမျိုးစုံရှိပါတယ်။ကျွန်တော်တို့ကဆိုင်လုံသမားတွေပါ။ကျွန်တော်တို့စီမှာပဲဝယ်လို့ရပါတယ်ခင်ဗျာ။သို့တော့အဖို့ကခေါင်းခါရှမ်းလိုက်ပါတယ်။ကျုပ်ကမင်းတို့နဲ့စကားမပြောချင်ဘူး။ဆိုင်တော်ဝင်ခံကိုသာခေါ်လိုက်ဆမ်းပါ။ကျုပ်ကမွန်ဂိုပြည်ကတတိကြီးထင်းဟောက်ဆိုတာပဲ။ခင်ဗျားတို့ဆိုင်တော်ဝင်ခံကိုသာခေါ်လိုက်ဆမ်း။သူ့ရဲ့တင်းမာတဲ့စကားကြောင့်ဆိုင်လူလင်များမှကြောက်ရွံ့သွားပါတယ်။ထို့အပြင်မွန်ဂိုပြည်မှတတိကြီးထင်းဟောက်ဟုဆိုသောကြောင့်လည်းပို၍ကြောက်ရွံ့သွားပါတယ်။ထို့ကြောင့်ဆိုင်လူလင်လေးတယောက်ကကြပြကြရဥညုံကာရဝပြုပြီးပြောလိုက်ပါတယ်။ခဏလေးစောင့်မတထေးမင်းကျွန်တော်တို့ဆိုင်တော်ဝင်ခံကိုအခုချက်ချင်းသွားခေါ်ပေးပါမယ်။ခဏလေးတိခံစောင့်ပါနော်။တတိကြီးထင်းဟောက်ကခေါင်းငိတ်လိုက်ပါတယ်။ကောင်းပြီ။အမြန်ဆုံးသွားခေါ်ခဲ့ပါဆိုင်လူလင်လေးကဘာမှမပြောတော့ဘူး။သူကဆိုင်နောက်ဘက်ရှိဂီယာထဲသို့အပြေးလွှာဝင်ရောက်သွားလေရော။ကျူးဝေနဲ့လွင်ရှမ်းရင်တို့ကအထယ်လေးများအားရွေးချယ်နေကြပါရယ်။တတိကြီးထင်းအောင်ကတင်းမာခက်ထန်တဲ့မျက်နှာထားနဲ့ဆိုင်တဝင်းခန့်အားစောင့်မျှော်နေပါရယ်။ကျူးဝေကတတိကြီးထင်းအောင်ကိုလုံးဝမကြည့်ပါချေ။တာမန်ဈေးဝယ်သူတယောက်ဒီအချာဈေးဝယ်သူတယောက်ကိုစိတ်မဝင်စားကြချေ။မကြမီဆိုင်လူလင်လေးပြန်လည်ရောက်ရှိလာပါရယ်။သူကစိုင်းတဝင်းခံကိုတွားခေါ်ချိန်သည်တိုးတောင်းပါရယ်ချိန်နှက်ဖွေရာဖြစ်ပါရယ်သူရဲ့နောက်မှာစိုင်းတဝင်းခံကြပြကြရာရောက်ရှိလာပါရယ်တတိကြီးထင်းအောင်ကစိုင်းတဝင်းခံအားစိတ်စိတ်ကြည့်လိုက်ပြီးမိလိုက်ပါရယ်မင်းလားစိုင်းတဝင်းခံဆိုတာစိုင်းတဝင်းခံကခေါင်းနှီးပြလိုက်ပါရယ်ဟုတ်ပါရယ်ကျုပ်ကတုံရမ်းထိန်လေးဆိုင်ရဲ့စိုင်းတဝင်းခံပါတတိကြီးထင်းအောင်ကပြောလိုက်ပါရယ်အေးကျုပ်ကမင်းနဲ့ပဲစကားပြောချင်တယ်ဆိုင်တော်ဝန်ခံကချူတာရဲ့မျက်နှာထားနဲ့ပြောလိုက်ပါတယ်။ဟုတ်ကဲ့။ကျုပ်တို့ဆိုင်မှာအထည်လေးမျိုးစုံရှိပါတယ်။တတိမီစိုက်နှစ်တရာကိုရွေးချယ်နိုင်ပါတယ်။တတိကြီးထင်းအောင်ကအနည်းတွင်ရှက်နေတဲ့ဆိုင်လူလေးလေးများအားတစ်ချက်ကြည့်လိုက်ပြီးကဲကျုပ်နဲ့ဆိုင်တော်ဝန်ခံအလုပ်ကိစ္စပြောစရာရှိတယ်။မင်းတို့လုပ်စရာရှိရာလုပ်ကြပါ။ထို့စကားကြောင့်ဆိုင်တော်ဝန်ခံကအလိုက်သိစွာနဲ့ဆိုင်လူလေးလေးများဘက်သို့လှည့်ပြီးပြောလိုက်ပါတယ်။ကဲကဲမင်းတို့လုပ်စရာရှိရာလုပ်ကြပါဒီအနားမှာလာရမနေနဲ့သူအခါဆိုင်လူလင်လေးများကသူတို့အနီးမှာထွက်ခွာသွားကြပါတယ်သူအခါမှာဆိုင်တဝင်းကန်ကတတိကြီးထင်းအောင်ဘက်သို့လှည့်ပြီးချူသာစွာပြောလိုက်ပါတယ်တတိမင်းပြောစရာရှိတာစိတ်ချလက်ချတာပြောပါကျုပ်တို့ဆိုင်ကအထယ်လေးတွေကိုဖောက်တယ်ရှူပြီးစီဝါရေးအဖြစ်လုပ်ကြိုင်မယ်ဆိုရင်လေကျုပ်တို့ကဖောက်တယ်ပြီးပါတယ်ကျုပ်တို့နဲ့ဆက်ဆံသူတိုင်းကိုစိတ်ချမ်းသာစေရပါမယ်တတိကြီးထင်းအောင်ရဲ့မျက်နှာထားကတော့ခက်တီတီဖြစ်ပါတယ်သူကအင်းကြီးအဲ့အတွင်မှာဂရီဘာအိတ်ရှုံကလေးအားထုတ်လိုက်ပါတယ်။သူ့ရဲ့ပြုမှုကိုစိုင်းနဝင်ကန်ကတေးချစွာကဲ့ခတ်ချီနေပါတယ်။ထိုအချိန်တွင်တတိကြီးထင်းအောင်ကဂရီဘာရှုံဝင်ကလေးအားဖွင့်လိုက်ပါတယ်။ထိုအခါအရှောင်များလင်းလက်တောက်ပါနေသည့်စိုင်းဝင်ကလေးများအားတွေ့မြင်လိုက်ရပါတယ်။စိုင်းနဝင်ကန်ရဲ့မျက်လုံးများမှာပစုံမျက်လုံးများကဲ့သို့ပြူသွားပါတယ်။သူကစိုင်းဝင်ကလေးများအားတက်မတ်တဲ့မျက်လုံးများနဲ့ကြည့်နေပါတယ်။သူ့ရဲ့မူရာကိုကြည့်ပြီးတတိကြီးထင်းအောင်ကခြေနဲ့စွာပြောလိုက်ပါတယ်။ထို့နောက်သူကစိုင်းတဝင်းခန့်အားစစ်စစ်ကြည့်၍တင်းငိမ်စွာနဲ့ပြောလိုက်ပါတယ်။ကဲကျုပ်ရဲ့အခြေအနေကိုမင်းနားလည်လောက်ပါပြီ။ကျုပ်ဒီပစ္စည်းတွေကိုတခဏချင်းတူပွားအောင်လုပ်ချင်တယ်။မင်းကူညီပါ။မင်းအတွက်အချို့မယုတ်စေရပါဘူး။ထို့အခါစိုင်းတဝင်းခန့်ရဲ့မျက်နှာမှာကွက်ခနေပြတ်သွားတယ်။သူကကြပြကြရအင်းဒရီဆိုင်၍ခေါင်းခါရှာလိုက်ပါတယ်။တတိမင်းဘာကိုဆုလို့လာလဲ။ကျုပ်နားမလဲဘူး။သူရဲ့စကားကြောင့်တတိကြီးထင်းအောင်ကပြောလိုက်ပါတယ်။မင်းကဒီတုံရဲထည်လေးဆိုင်ရဲ့စိုက်တော်ဝင်ခံမဟုတ်လား။စိုက်တော်ဝင်ခံကခေါင်းနှိမ့်လိုက်ပါတယ်။ဟုတ်ပါတယ်။ကျုပ်ကတုံရဲထည်လေးဆိုင်ရဲ့စိုက်တော်ဝင်ခံမှာတတိကြီးထင်းအောင်ကခေါင်းနှိမ့်လိုက်ပြီးမင်းကစိုက်တော်ဝင်ခံဆိုရင်ကျုပ်ပြောတဲ့စကားရဲ့အထိပ္ပယ်ကိုနားလည်ပါလိမ့်မယ်။သူစကားကြောင့်စိုက်တော်ဝင်ခံမှာတူဝေသွားပါတယ်။အတန်ကြာမှသူကစုံပြတ်ချက်တစ်ခုကိုချလိုက်ဟန်ဖြင့်ဟုတ်ကဲ့ကျုံလို့လိုက်ခဲ့ပါတတိမင်းသူကရင်းတို့ပြောပြီးဆိုင်နောက်ဘက်ရှိဂီယာရဲစီတို့တွားရင်ချင်းလိုင်းပြင်လိုက်ပါတယ်ထို့ကြောင့်တတိကြီးထင်းအောင်နဲ့အတူမိခိုးရုံဝစ်စင်ထားတဲ့အခိုင်းစီလူရဲနဲ့မြင်းလေမောင်သမားလူရဲတို့ကလည်းသူ့ရဲ့နောက်မှာလိုက်ရန်ဟန်ပြင်လိုက်ပါတယ်ထို့အခါဆိုင်တော်ဝင်ကမှချင်းလိုင်းရက်တန်သွားပါတယ်သူကအခိုင်းစီလူရဲနဲ့မြင်းလေသမားတို့ဟာစိတ်မချသလိုကြည့်ပြီးမင်းတို့ဆိုင်ထဲမှာပဲနေခဲ့ကြပါတတိကြီးထင်းအောင်ကလက်ကပြလိုက်ပါတယ်။သူတို့အတွက်စိတ်ချပါ။ကျုပ်တော်ဝင်ရှုပါတယ်။သူတို့နှစ်ယောက်ကကျုပ်ရဲ့အခိုင်းစီလူယုံနေပါ။ကျုပ်ကိုကာဝယ်ဖို့လိုက်လာတာပါ။
ထူစကားကြောင့်စိုက်နှဝင်ကမှဘာမှမပြောတော့သေး။သူကခင်အားစီးသူလျှောက်သွားတော့တယ်။သူ့ရဲ့နောက်မှာတတိကြီးထင်းအောင်တို့လူစုကလည်းလိုက်ပါသွားပါတယ်။ထိုအချိန်တွင်အထယ်လေးရွေးနေတဲ့ချူဝေနဲ့လွင်ရှိုင်းရင်တို့ကသူတို့ရဲ့လှူရှာမှုကိုတစိတစောင်းအကဲခတ်ကြည့်နေကြပါတယ်။ထိုမှုကိုတတိထင်းအောင်မှာကျူးရှောင်းလုံဖြစ်ပြီးမိခိုးဝတ်စုံဝတ်ဆင်ထားတဲ့အခိုင်းစီမှာကျူးစုပန်ဖြစ်ပြီးမြင်းလေမောင်သမားမှာကျင်းဝန်လင်းတို့ဖြစ်ပါတယ်။တုံရန်ကေအာတွင်၌မီးရုံများထိန်လင်းစွာထူညီထားပါရယ်။နေကင်းဘက်မြင်တွေ့တဲ့ကဲ့သို့အမြင်တွေ့နိုင်ပါရယ်။ထိုမီးရုံအောက်တွင်ကြောက်စပွဲဝိုင်းကြီးများရှိပြီးထိုကြောက်စပွဲဝိုင်းကြီးများတွင်လူအများစုရောက်ရောက်ရှိနေကြပါရယ်။လူအများစုရောက်ရောက်ရှိကြမည်လေ။ထိုကြောက်စပွဲကြီးများမှာလောင်ကစားဝိုင်းကြီးများဖြစ်ပါရယ်။ထိုလူများမှာလောင်ကစားကစားနေကြသူများဖြစ်ပါရယ်။အားလုံးကသူများအိတ်ထဲမှာပတ်စံကိုလိုချင်သူများသာဖြစ်ပါရယ်။သူများပတ်စံကိုမတ်ရင်ကိုယ့်အိတ်ထဲမှာပတ်စံများသာပါသွားခဲ့ကြပါရဲ့။စိုင်းတော်ဝင်ကကကျူးရှောင်းလုံးတို့လူစုအားခေယာထဲသို့ခေါ်ဆောင်လာပါရဲ့။ကျူးရှောင်းလုံးကခေယာထဲမှာလောင်ကစားဝိုင်းများအားတစ်ချက်ကဲခဲကြည့်လိုက်ပါရဲ့။လောင်ကစားနေသည့်လူများကသူတို့အားခရီးမဆိုင်ပါချေ။လောင်ကစားဝိုင်းတွင်သာအာယုံပြုနေကြပါရဲ့။စိုင်းတော်ဝင်ကအချိန်လိုက်ရက်တက်လိုက်ပြီးကျူးရှောင်းလုံးဘက်သို့လှည့်ကတထင်းမင်းဒီမှာလောင်ကစားဝိုင်းမျိုးစုံရှိပါရဲ့။တထင်းမင်းနှစ်သက်ရာလောင်ကစားဝိုင်းမှာဝင်ကစားနေပါရဲ့။ကစားဝိုင်းနိုင်မှာကစားနိုင်ပါတယ်ခင်ဗျာကျူးရှောင်းလုံးကခေါင်းငင်လိုက်ပါတယ်ကောင်းပြီဒါပေမဲ့ကျုပ်ရဲ့အရှိန်ကြီးကမင်းမြင်တဲ့အတိုင်းပဲတံမိုးကြည့်ပါတယ်ဒါကြောင့်ဒီလောင်းကစားဝိုင်းကဒိုင်းနေနဲ့မကစားချင်ဘူးတတိကြီးတုံရံဦးကိုရင်ကိုင်းနဲ့ဒိုင်းမှာပဲကစားချင်တယ်သူ့ရဲ့စကားကြောင့်စိုင်းတော်ဝင်ကန်ကမိသူ့ပြောရမယ့်မသိဖြစ်သွားပါတယ်အတန်ကြာမှသူကခေါင်းကိုခါရန်လိုက်ပြီးချူသာစွာပြောပြပါတယ်ကျုပ်တို့တတိမင်းတုံရံဦးကကိုရင်တိုင်းမကင်ပါဘူးအခုလောင်ကစားဝိုင်းနေမှာခန့်ထားတဲ့ဒိုင်းတွေကလည်းတထင်းမင်းတုံရဲ့ကိုယ်စလဲတွေပါပဲအယောအဆာစိတ်ပူစရာမလိုဘူးအားလုံးစိတ်ချရပါတယ်တထင်းမင်းနိုင်ရင်ရှောမအသေးချပါပဲပြဿနာမရှိပါဘူးသို့တော့ကျူးရှောင်းလုံးကတင်းမာစွာပြောလိုက်ပါတယ်ဒီလိုဆိုရင်တော့စုပ်ပြန်ရလိမ့်မယ်ကျုပ်ကမွန်ကိုပြည်ကတောင်ဒီကိုလာခဲ့ရတာမင်းတို့တုံရန်ကေဟာရဲ့လောင်ကစားဝိုင်းနေကကျုပ်အတွက်စိတ်ချနေမှုပေးနိုင်မယ်ထင်လို့ကွာအခုလိုအယောအဆာကိုတတိကြီးတုံရံမှုကိုယ်တိုင်ဒိုင်မကင်မှုဆိုရင်ကျုပ်စိတ်မချဘူးဒီတော့ကျုပ်တို့ပြန်ယုံမဲရှိတယ်သူကရှင်းသူပြောပြီးပြန်လဲရန်ခြေလမ်းပြင်လိုက်ပါတယ်သူကစိုင်းတဝင်ကန်ကမျက်လုံးပြူသွားပါတယ်သူကကပြကရလက်ကပြလိုက်ပြီးဟန်တာလိုက်ပါတယ်ခဏနေပါဦးတတိမင်းသူ့ရဲ့အတန်းကြောင့်ကျူးရှောင်းလုံးကပြန်လဲကြည့်လိုက်ပါတယ်မင်းကဘာပြောမလို့လဲစိုင်းတဝင်ကန်ကဥညုကာရဝပြူလိုက်ပါတယ်ခဏဆောက်မှတတိမင်းကျုပ်တထင်းမင်းတုံကိုတောက်ခေါ်ပေးပါမယ်။သူကရှင်းသူပြောပြီးအတွင်းခန်းထဲသို့ကြပြကြရပြေးဝင်သွားလေတော့တယ်။စိုင်းတော်ဝင်ကန်ကအိမြချမ်းသာကြေဝါတဲ့လောင်ကစားမိသူတူအာလက်လွတ်မခံနိုင်ပါသေး။တုံရန်ကေဟာတွင်၌စကားပြောတဲ့များနဲ့ဆူညံနေပါတယ်။လောင်ကစားဝိုင်းများစီမှာထွက်ပေါ်လာတဲ့စကားများမှာအထင်းကိုမဲ့စွာဆူညံလွန်လာပါတယ်။ထို့ကဲ့သို့ကိုယ့်အိတ်ထဲမှာပတ်စံလာဖြုံးသူများအားမိသူကတားဆီးပိတ်ပင်ရန်ကြိုးစားပါအန်နီ။လောင်ကစားဝိုင်းနိုင်တွင်ကစားသူများနှင့်စီကားနေပါရယ်။တိုင်များသည်လည်းပြုတ်ရှင်နေမျက်နှာထားနှင့်အယောအဆပြုလုပ်နေကြပါရယ်။တုံရန်ကေဟာသည်ကွယ်ရှမ်းမြို့မှကြော်ကြားလာတဲ့ကေဟာတစ်ခုဖြစ်ပါရယ်။တုံရန်ထေလေးဆိုင်မှလည်းကြော်ကြားလာပါရယ်။သို့သောတုံရန်ကေဟာထဲတွင်မူအင်းမြအကြီးမားနှင့်လောင်ကစားဝိုင်းကြီးများပြုလုပ်နေကြောင်းကိုအများကမသိရှိကြပေ။ယခုမှကျူးရှောင်းလုံးတို့တုံရန်ကလောင်ကစားဝိုင်းကြီးများကိုမျက်ဝါးထင်ထင်တွေ့မြင်လိုက်ရခြင်းဖြစ်ပါရယ်။ဤသို့ဆိုလျှင်တုံရန်ကေဟာပိုင်ရှင်တုံရန်မှုကမတမာတဲ့ဤနှင့်ကြီးပွားချမ်းသာနေသူဖြစ်ကြောင်းထင်ရှားနေတော်ရယ်သူကတုံရန်ထေလေးဆိုင်ကိုအများအမြင်မှပန်းပြပြီးနောက်ွယ်တွင်လွန်ကစားဝိုင်းများထောင်ချင်းဖြင့်ကြီးပွားနေသူဖြစ်ပါရယ်ကျူးရှောင်းလုံးကခြေနက်စွာပြောင်းလိုက်ပါရယ်ယခုတတိကြီးတုံရန်မှုကသူတို့ရဲ့လက်ွက်ထဲသို့ရောက်ရှိလာတော့မှဖြစ်ပါရယ်ထို့စဉ်အတွင်ကန်းထဲမှစိုင်းတော်ဝင်ခံပြန်ထွက်လာပါရယ်သူရဲ့နောက်မှာခန့်ညားတဲ့ရုပ်သွင်းရှိတဲ့အသက်40ကျော်ခန့်ရှိသူတယောက်လိုက်ပါလာတယ်။ထိုသူရဲ့ဘေးတစ်ဖက်တစ်ခြားစီတွင်ဖြင့်ချဲအိမ်ကြီးဝတ်ဆင်ထားတဲ့လူနှစ်ယောက်ပါရှိလာတယ်။ထိုလူနှစ်ယောက်ရဲ့ဝတ်စားပြင်ဆင်ပုံနဲ့လမ်းလျှောက်ပုံကိုကြည့်ုံနဲ့တိုင်သမားများဖြစ်ကြကြောင်းကျူးရှောင်းလုံးကသိရှိနားလည်လိုက်တယ်။သူတို့ကထိုသူရဲ့ကိုရံတော်များသာဖြစ်ကြောင်းရှင်းပြလိုက်ပါတယ်။တဝက်ချင်းတွင်စိုင်းတော်ဝင်ခန့်ကသူရှိသူရောက်ရှိလာပြီးရှင်းပြပါတယ်။တထင်းမင်းတထင်းမင်းတုံရံကိုရောက်လာပါပြီခမညာကျူးရှောင်းလုံးကခေါင်းညှိပြလိုက်ပါတယ်သူက
ခန့်ညားတဲ့ရုပ်တင်ရှိသူအားအကဲခတ်ကြည့်လိုက်ပါရယ်ထို့သူကလောင်ကစားဝိုင်းများဖြင့်ជីវချမ်းသာနေတဲ့တတိကြီးတုံရံဝူပင်ဖြစ်ပါရယ်တတိကြီးတုံရံဝူကသူ့ရှိသူရောက်လာပြီးအေးစိစွာပြောလိုက်ပါရယ်ကျုပ်ကတုံရံကေယားပိုင်ရှင်တုံရံဝူပါပဲသူအကသူ့ရှောင်းလုံကခေါင်းနေလိုက်ပါရယ်ဟုတ်ကဲ့တွေ့ရတာဝမ်းသာပါရယ်ကျုပ်ကတတိကြီးထင်းအောင်ဆိုတာပါပဲတတိကြီးတုံရံဝူကပြုံးလိုက်ပြီးခမည်းအကြောင်းကိုစိန်တော်ဝန်ခံလောက်ရှုပ်ကပြောပြလို့သိထားပြီးပါပြီခမည်းကတိုင်းတွေကိုစိတ်မချဘူးလို့ပြောတယ်မဟုတ်လားကေဘာမှစိတ်မပူနဲ့ကျုပ်ကိုယ်တိုင်တိုင်ခိုင်ပေးပါမယ်ထိုစကားကြောင့်ကျွတ်ရှောင်းလုံကကျေနပ်စွာပြောင်းလိုက်ပါတယ်ထို့နောက်သူကညီဖြစ်သူကျုစုဖန်နဲ့ကျင်းဝမ်လင်းတို့အားမတိမတားမျက်ရည်ပြလိုက်ပါတယ်ပြီးလင်းသူ့ရဲ့အင်ကြီးအိတ်ထဲမှာတစုံတစ်ခုအားထုတ်၍တတိကြီးတုံရံဝူးမြင်သာအောင်ပြလိုက်ပါတယ်ထိုအရာဝိတ္ထုအားမြင်တွေ့လိုက်ရတဲ့အခါတတိကြီးတုံရံဝူးရဲ့မျက်လုံးအစုံမှာဝိုင်းဆက်ပြူကျဲသွားလိမ့်ရော်တယ်ထိုအချိန်၌ကျူဝီနဲ့လွင်ရှိုင်းရင်တို့ကလည်းလှုပ်ရှားနေကြပါတယ်ယခုအချိန်ထိတုံရံထဲလေးဆိုင်ထဲတွင်ကျူဝီနဲ့လွင်ရှိုင်းရင်တို့ကအထဲလေးများအားရွေးချယ်နေကြဆဲဖြစ်ပါတယ်ဆိုင်လုံးသမားများကစိတ်ရှည်စွာနဲ့အထဲလေးများအားလိုက်လံပြသပေးနေပါတယ်ထိုအချိန်တွင်ကျူဝီကအထဲလေးများကိုရွေးချယ်ဟန်ဆောင်ရင်းတုံရံကေရာတဲ့စီတို့မတိမတာအကဲခတ်ကြည့်နေပါတယ်သူမကအကဲခတ်ကြည့်နေသည်ကိုမြေတီဆိုင်လူလင်ကမှမသိကြပေ။ယခုဆိုလေကျူးရှောင်းလုံးတို့လူစုကေရတဲ့သူဝင်သွားသည်မှာနိုင်ဝက်ခန့်ရှိပြီဖြစ်ပါရယ်။သို့သောမြေတီလှုပ်ရှားမှုများမတရားသေးချေ။ထို့ကြောင့်ကေရတဲ့သူအမြန်ဆုံးဝင်ရောက်နိုင်ရန်ကြိုးစားရမှာဖြစ်ပါရယ်။သူမသာကျူးရှောင်းလုံးတို့အဖွဲ့အားအချိန်မီကူညီနိုင်ပြီဖြစ်ပါရယ်။ထို့သောတွေးလိုက်မိတာနဲ့ကျူဝေကလွေရှိုင်းရင်အမတိမသာမျက်ရည်ပြလိုက်ပါရယ်။သူအခါလွေရှိုင်းရင်ကလည်းသူမအာမတိမသားကောင်းကြီးပြလိုက်ပါတယ်။ထို့နောက်သူမတို့နှစ်ယောက်တပြိုင်နက်တည်းလှုပ်ရှားလိုက်ပါတယ်။သူတို့ရဲ့လင်မြန်တိကျလာတဲ့လှုပ်ရှားမှုကြောင့်အနည်းရှိဆိုင်လုံးသမားလေးယောက်မှအံ့အားတင်သွားကြပါတယ်။သူတို့ကအံ့ဩတစ်ချိန်နဲ့ကြည့်နေစမှာပဲကျူဝေနဲ့လွေရှိုင်းရင်တို့ကလင်မြန်တက်လက်စွာသူတို့လေးယောက်ရဲ့သွေးကြောနေရာများကိုလက်ညှိုးနဲ့ထောက်ပြီးပေးလိုက်ပါတယ်။သူအခါဆိုင်လုံးသမားလေးယောက်မှကြောက်ရွံ့မှငြိမ်သက်သွားကြပါတယ်။သူမတို့နှစ်ယောက်ရဲ့ပြုံမှုကြောင့်စိုင်တကားဝမှာရှက်နေတဲ့စိုင်လုံးသမားလေးကမျက်လုံးပြူသွားပါတယ်။သူကအော်ဟစ်အကူကြီးတောင်းရန်ဗဆက်ပြင်လိုက်ပါတယ်။ထို့စဉ်သူ့ရဲ့အနီးသို့ကျူဝေကလင်းမြန်စွာပြေးလွှားရောက်ရှိလာပါတယ်။အနီးသို့ရောက်တာနဲ့စိုင်လုံးသမားလေးရဲ့သွေးကြောကိုလက်ညှိုးနဲ့ထောက်လိုက်ပါတယ်။သူ့ရဲ့လှုပ်ရှားမှုမှာတိကျမြန်ဆန်လာပါတယ်။သွေးကြောထောက်မိလိုက်သည်နဲ့စိုင်လုံးသမားလေးမှာကြောက်ရွံ့မှငြိမ်သက်သွားပါတယ်။ထို့အချိန်တွင်မြေရှမ်းရင်ကဆိုင်ရှိသူကပြကရာပြေးထွက်သွားပြီးအနည်းတွင်ရှိတဲ့ဆိုင်မို့တစ်ခုကိုဆိုင်ရှိတွင်အလင်းမြန်ချိန်ဆွဲလိုက်ပါရယ်။ယနေ့ဆိုင်မိတ်သည်ထိုစာတန်းရေးထိုးထားတဲ့ဆိုင်မို့ပြားကိုရေးဆွဲပြီးသည်နဲ့တကားကမှမှတင်ထားတဲ့ကျိုးဆွဲတကားကိုဆွဲချလိုက်ပါရယ်။ကျိုးဆွဲတကားချလာပြီးဆိုင်တကားပါပိတ်သွားလျော်ရယ်။ဤသို့ဆိုလျင်အထယ်လေးဆိုင်တွင်သူဈေးဝယ်သူများရောက်ရှိမလာနိုင်တော့ပြီ။အချိန်နေဆိတ်ချရပြီးဆိုသောအခါမှာကျူဝေနဲ့လွေရှိုင်းရင်တို့ကဆိုင်ရဲ့အနောက်ဘက်ပေါက်မှထွက်၍တုံရံကီယာချက်ဝန်းနေသူပြေးလွှားထွက်ခွာသွားလျော်ရယ်။သူအချိန်၌ကျူးရှောင်းလုံးကသူ့ရဲ့တာဝန်ကိုစတင်လုပ်ဆောင်နေပြီဖြစ်ပါရယ်။တတိကြီးတုံရံဝူကပြူးကျဲဝိုင်းဆိုင်တဲ့မျက်လုံးအစုံနဲ့ငေးကြောင်ကြည့်နေပါရယ်။သူကြည့်နေတဲ့အရာဝတ္ထုမှာရာဇဝတ်မှုနှိမ့်နှင်းအဖွဲ့ရဲ့တစိုက်တုံးမွေဖြစ်ပါရယ်။ကျူးရှောင်းလုံးကကျေနပ်စွာပြောလိုက်ပါရယ်။ထို့နောက်သူကရာဇဝတ်နှိမ့်နှင်းအဖွဲ့ရဲ့တစိုက်တုံးကိုအင်ကြီးအိတ်ထဲသို့ပြန်ထည့်လိုက်ပါရယ်။ပြီးရင်သူကတထေးကြီးတုံရံဦးကစစ်စစ်ကြည့်ပြီးခက်အေးပြောလိုက်ပါတယ်။ကဲတထေးမင်းတုံတထေးမင်းဘလို့ကြီးဝါချမ်းသာလာတယ်ဆိုတာကျုပ်တို့မြင်ဝါထင်ထင်တွေ့မြင်ရပါပြီ။ဒါကြောင့်အေးစစ်စစ်အဖမ်းခံပါ။သူစကားကြောင့်တထေးကြီးတုံရံဦးမှာညံ့နာကွက်ခနေပြတ်သွားပါတယ်။သူကနောက်သူ့ချီတလန်းဆုပ်လိုက်ပြီးနဘေးရှိဖြင်းချဲအင်ကြီးဝစ်စင်ထားတဲ့လူနှစ်ယောက်အားမျက်ရည်ပြလိုက်ပါတယ်။သူအခါဖြင်းချဲအင်ကြီးဝစ်စင်ထားတဲ့သူနှစ်ယောက်ကရှေ့သို့ခုံထွက်လာပြီးကျူးရှောင်းလုံးတို့၃ယောက်အားစတင်တက်ခိုက်လေတော့တယ်။ကျူးရှောင်းလုံးတို့၃ယောက်မှာရေထိတ်သွားပါတယ်။သူတို့၃ယောက်ကဖြင်းချဲအင်ကြီးဝစ်စင်ထားသူ၂ယောက်ရဲ့တိုက်ခွက်များကိုရှောင်နေပြီးကြပြကြရပြန်လည်တက်ခိုက်လိုက်ပါတယ်။ဖြင်းချဲအင်ကြီးဝစ်စင်ထားသူ၂ယောက်ရဲ့တိုင်းပညာမှာအဆင်မြင်လာပါတယ်။ထိတ်တန်းသိမ်းသမား၂ယောက်ကိုကိုရန်တော်အဖြစ်ခန္ဓာချင်းဖြစ်ပါတယ်။သို့သောကျူးရှောင်းလုံးကျူးစုဖန်နဲ့ကျဲဝံလင်းတို့မှာသူတို့အားကြီးမဆိုင်ချေသူတို့၃ယောက်ကဖြင်းချဲအင်ကြီးဝစ်စင်ထားသူနှစ်ယောက်အားခြေတိုင်းဝင်ကဘာတိုင်းခွက်နဲ့အကွက်ကြကြရှောင်းနေပြီးပြန်လည်တက်ခိုက်ပါရယ်။
ခြေတိုင်းဝင်ကဘာတိုင်းကွက်မှာ၃ရောက်ဆူစီပြီးတိုက်ခိုက်ရတဲ့တိုင်းကွက်ဖြစ်ပါတယ်။မကြာမီကျူးရှောင်းလုံးကသူ့ရဲ့ခြေပြားတွင်အတွင်အားကိုဆူစီပြီးလေးထဲသို့ဝဲပြန်တက်လိုက်ပါတယ်။ပြီးလျှင်ကျူးစုဖန်နဲ့ကျင်းဝံလင်းတို့အားအသေးအမဲတိုက်ခိုက်နေသောဖြင်းချင်းအင်ကြီးဝစ်စင်ထားသူ၂ယောက်ရဲ့ရှင်ဝါအားစင့်၍ကန်ချလိုက်ပါတယ်။ပြိုလဲကြတဲ့နဲ့အတူတထေးကြီးတုံရံဝူးရဲ့ကိုရံတော်၂ယောက်မှာကျမ်းပြင်ပေါ်သို့လဲကျသွားပါတယ်။ကျူးရှောင်းလုံးကအတွင်အားအပြည့်သုံးထားတဲ့ခြေထောက်ကန်ချက်ကိုမိပြီးအတွင်းထံရရှာကတတိလက်သွားခြင်းဖြစ်ပါတယ်။ကျူးရှောင်းလုံးကစိတ်နှစွာပြောလိုက်ပါတယ်။ထို့နောက်တထေးကြီးတုံရံဝူးကစစ်ဆေးကြည့်လိုက်ပါတယ်။တထေးကြီးတုံရံဝူးကကိုရံတော်၂ယောက်တတိလက်လဲကျနေသည်ကိုကြည့်ပြီးကြောက်ရွံ့ထိတ်လန့်သွားပါတယ်။သူ့ရဲ့မျက်နှာမှာကွက်ခနင်းပြတ်သွားပါတယ်။ကျူးရှောင်းလုံးကပခုံးတစ်ချက်တွန်းလိုက်ပါတယ်။ခမည်းကိုရံတော်ရဲ့အဖြစ်ကိုခမည်းမျက်မြင်ကိုတည်ပဲမဟုတ်လား။ကဲအေးစစ်စစ်ဖမ်းခံပါ။မဟုတ်ရင်ခမည်းပါကိုရံတော်တွေလိုဖြစ်သွားလိမ့်မယ်။တတိကြီးတုံရံမှုရဲ့ခန္ဓာကိုယ်မှာစက်ခနေတုံ့ဟာသွားပါတယ်။သူကလက်ကိုဝှေ့ရမ်းပြီးអော်လိုက်ပါတယ်။တိုက်ကြဆန်း။သူအမိတ်ပေးလိုက်ခြင်းဖြစ်ပါတယ်။သူ့ရဲ့စကားဆုံးတာနဲ့ဂီယာထဲမှာအဆောက်တိုင်းသမားများကကျူးရှောင်းလုံးတို့၃ယောက်ထံသို့ပြေးဝင်တိုက်ခိုက်ကြပါတော့တယ်။ကျူးရှောင်းလုံး၊ကျူးစုဖန်နဲ့ချင်းဝါလင်တို့ကခြေတိုင်းဝင်ကဘာတိုင်းကွက်ကိုဖောက်ထုတ်ပြီးပြန်လည်တိုက်ခိုက်လိုက်ကြပါရယ်ခြေတိုင်းဝင်ကဘာတိုင်းကွက်ကရန်သူအများအပြားကိုခုခံတိုက်ခိုက်နိုင်တဲ့တိုင်းကွက်ဖြစ်ပါရယ်ယခုကျူးဝေနဲ့လွေရှိုင်းရင်တို့ကချက်ဝင်းထဲသို့အပြေးလွှားရောက်ရှိလာပါရယ်သူတို့ကဂေယာထဲသို့ဝင်ရောက်ရန်ပြေးလာခြင်းပဲဖြစ်ပါရယ်သို့တော့သူတို့မဝင်ရောက်မီရက်လိုက်ခြေလောင်နဲ့ဟန်တားတန်ထပ်ပေါ်လာပါရယ်ထိုအတန်နဲ့အတူအဆောင်တိုင်းသမားနှစ်ယောက်ကသူမတို့အနီတို့ပြေးလွှားရောက်ရှိလာပါတယ်။တို့အခါကျူးဝေနဲ့လွေရှိုင်းရင်တို့ကပြေးလွှားခြင်းကိုရှစ်တက်လိုက်ပါတယ်။သူတို့ကထိုလူနှစ်ယောက်အားရေဆိုင်လိုက်ပါတယ်။အဆောက်တိုင်းသမားနှစ်ယောက်ကသူတို့အနီတို့ရောက်ရှိလာပြီးတယောက်ကဒီမမင်းကလေးမင်းတို့ဘာဖြစ်လို့ဂီယာချက်ဝန်းထဲကိုဝင်လာရတာလဲ။အထယ်လေးဝင်မယ်ဆိုရင်စိုက်ထဲမှာပဲဈေးစကားပြောပါ။ဂီယာချက်ဝန်းထဲကိုဝင်လာကြမလို့ပါဘူး။ထိုအဆောင်ကလေးတမမနဲ့အုံငေါလိုက်ပါတယ်။ကျူဝေကပခုံးတစ်ချက်တွန်းလိုက်ပြီးကျမတို့ကတထေးကြီးတုံရံဟုကိုတွေ့ကြလို့ပါအဆောက်သိန်းသမားနှစ်ယောက်ကပြိုင်သူကောင်းကရှမ်းလိုက်ပါတယ်တွေ့လို့မရဘူးတထေးမင်းတုံကလူတိုင်းကိုတွေ့ခင်မပေးဘူးကျူဝေကနှာခေါင်းရှုံလိုက်ပါတယ်ကဲရှင်တို့တွေ့ခင်မပေးတော့လဲကျမတို့ဘာသာပဲဝင်သွားတွေ့လိုက်ပါမယ်သူမကရှင်းတို့ပြောပြီးရွှေရှိုင်းရင်နဲ့အတူဂီယာရှိအောင်တို့သွားရန်ခြေလိုင်းပြင်လိုက်ပါတယ်ထို့အခါအဆောက်သိန်းသမားနှစ်ယောက်ကစိတ်မရှိနိုင်တော့ပဲကျူးဝေတို့နှစ်ယောက်အားစတင်တိုက်ခိုက်လေတော့တယ်ကျူးဝေနဲ့လွေရှိုင်းတို့မှလည်းဒေါသထွက်သွားပါတယ်သူမကအဆောင်သိန်းသမားနှစ်ယောက်အားပြန်လေခုခံတိုက်ခိုက်လိုက်ပါတယ်အဆောင်သိန်းသမားနှစ်ယောက်ရဲ့တိုင်းပညာမှာမထက်မြန်လာကြည့်ထို့ကြောင့်တကင်းနာအချိန်တွင်းမှာပဲကျူးဝေနဲ့လွေရှိုင်းတို့ရဲ့လက်ချက်ကြောင့်မြေပြင်ပေါ်မှာလဲကျပြီးတတိလက်သွားပါတယ်ကျူးဝေနဲ့လွေရှိုင်းတို့ကတယောက်မျက်နှာတယောက်ကြည့်လိုက်ပြီးဖြိုင်းသူကောင်းနေလိုက်ကြတယ်ထို့နောက်သူတို့နှစ်ယောက်ကတုံရန်ကေဟာရှိရာသို့ဝင်ရောက်သွားလေရော်တယ်။တိုက်ပွဲမှာပြင်းထန်လာတယ်။အဆောက်သိန်းသမားများမှာစုစုပေါင်းအယောက်20ခန့်ရှိမိဖြစ်ပါတယ်။သူတို့ရဲ့တိုက်ခိုက်မှုမှာကစင်ကလေးအနိုင်လာပါတယ်။ထို့ကြောင့်၃ယောက်ကိုတိုက်ခိုက်နေတော့လေခန့်စင်ဖြစ်နေပါတယ်။ကျူးရှောင်းလုံးတို့၃ယောက်ကတော့ခြေတိုင်းဝင်ကဘာတိုင်းကွက်နဲ့တိုက်ခိုက်နေကြပါတယ်။မကြမီအဆောက်သိန်းသမား၁၀ယောက်ခန့်မှာစံပြင်ပေါ်မှာလဲကျသွားကြတယ်။ကျူးရှောင်းလုံးတို့၃ယောက်လည်းအတက်သွားကြတယ်။သူတို့ကကြံစက်ရောက်အားပြင်းထန်စွာတိုက်ခိုက်ကြပါတယ်။ထို့စဉ်ဂီဟာတွင်းသူလူရိတ်နှစ်ခုပြေးလွှားဝင်ရောက်လာပါတယ်။ထိုလူရိတ်နှစ်ရိတ်ကအထေးသို့ရောက်ရှိလာသည်နှင့်တိုက်ပွဲအခြေအနေကိုအကဲခတ်ကြည့်လိုက်ပြီးတိုက်ပွဲတွင်းသူခုံဝင်လိုက်လေတော့တယ်။ထိုလူရိတ်နှစ်ရိတ်မှာကျူးဝေနဲ့လွေရှိုင်းရင်တို့ပဲဖြစ်ပါတယ်။ကျူးရှောင်းလုံးတို့ဘက်မှကျူးဝေနဲ့လွေရှိုင်းရင်တို့ပါရောက်ရှိလာသဖြင့်ပိုး၍အသာစီးကြလေတော့တယ်။အဆောင်သိန်းသမားများမှာအလူအလဲခုခံနေရပါတယ်။ကျူးရှောင်းလုံးကစိတ်မရှိနိုင်တော့သူကတိုက်ပွဲရအမြန်ဆုံးအဆုံးသတ်လုပ်ပေးတယ်။ထို့အခါကျူးစုဖန်နဲ့ချင်းဝါလင်းတို့ကလည်းသူနဲ့အတူအပေါ်သို့ပြိုင်သူခုန်တက်လိုက်ကြပါတယ်။သူတို့သုံးယောက်ကညာချီတော့ရဲ့အဖျားတွင်အတွင်အားကိုစူးစီးပြီးအဆောင်သိန်းသမားများရဲ့ရှင်ဝါသို့စင်ငါစင်ငါကန်ချလိုက်ပါတယ်။အဆောင်သိန်းသမားများမှာစံပြင်ပေါ်သို့ရှေ့စင်နောက်စင်လဲကျသွားပါတယ်။ဝင်းကျင်တစ်ခုလုံးတိတ်ဆိတ်နေတတ်နေပါတယ်။ယခုလောင်ကစားပွဲများမှာစုညာစွာအဟိပြောဆိုတတ်များမှာတိတ်ဆိတ်နေတတ်သွားပြီဖြစ်ပါတယ်။လောင်ကစားသမားများမှာလည်းကြောင်ယုံထိတ်လန့်စွာနဲ့ကျူးရှောင်းလုံးတို့လူစုအား
ငေးကြောင်ရေးကြည့်နေကြပါရယ်ကျမ်းပြင်ပေါ်မှာအဆောင်သိန်းသမားအယောက်20လဲကြပြီးတတိလေးမြင့်မျောနေကြပြီးမဟုတ်ပါလောတတိကြီးတုံရံကူးရဲ့မျက်နှာမှာသိဆုပ်ဖြူနေပါရယ်သူကလောင်ကစားဝိုင်းများထောင်ချင်းဖြင့်ကြီးဝါချမ်းသာနေသူဖြစ်၍လူပေါင်းများစွာနဲ့ကြုံတွေ့ဆက်ဆံခဲ့မှုပါရယ်သို့သောအင်းမြတိုင်းပညာထက်မြတ်တဲ့သူဟာမတွေ့မြင်မှုချင်းဤဒီမှာလဲသူတိုင်းပညာနဲ့ပတ်သက်၍မစိုးစမ်းမှုသောကြောင့်သာဖြစ်ပါရယ်ကျူးရှောင်းလုံကမျက်နှာပေါ်မှာတက်စင်နာတဲ့အဖြူရောင်မုတ်စိမ်မွေးအတူဟာစိတ်ထွက်ချလိုက်ပါရယ်သူအခါငေပြေချုံမတဲ့သူ့ရဲ့ရုပ်တင်ကိုတီတီခန့်ညာစွာမြင်တွေ့ရပါရယ်ကျူးရှောင်းလုံကတထေကြီးတုံရံမှုအားစစ်စစ်ကြည့်လိုက်ပြီးကျုပ်ကရာဇဝမှုနှိမ့်နှင်းအဖွဲ့ရဲ့အာနာလွှဲချင်းခံခဲ့ရတဲ့ကျူးရှောင်းလုံမှာတထေမင်းအေးစစ်စစ်အဖမ်းခံမဲဆိုရင်ဘာပြဿနာမှမရှိပါဘူးတထေကြီးတုံရံမှုကမျက်နှာကွက်ခနင်းပြတ်သွားပါတယ်။သူကတပြေးလို့မြောက်ရန်ဂေဟာနောက်ဘက်စီသို့အခြေလမ်းပြန်လိုက်တယ်။သို့သောကျူးရှောင်းလုံကသူ့ရဲ့အကြံကိုသိရှိသူတဦးပမာသူ့အနီးသို့ရောက်ရှိလာပြီးလျင်မြန်စွာလက်ညှိုးဖြင့်သွေးကြောနေရာကိုထောက်လိုက်ပါတယ်။သူကတထေကြီးတုံရံမှုကသွေးကြောပိတ်ခံလိုက်ရသဖြင့်ကြောက်ရွံ့တရုပ်ပမာမလုံးမရှက်ရပ်တန့်သွားပါတယ်။ယခုတုံရံဂေဟာကြီးကျိတ်ပိတ်ခံလိုက်ရလျော်တယ်။တထေကြီးတုံရံမှုမှလည်းအဖမ်းခံလိုက်ရပါတယ်။ကျူးရှောင်းလုံတို့လူစုကတိတ်တဆိတ်လောင်ကစားဝိုင်းကြီးကိုဖြုတ်ခွဲပြစ်လိုက်နိုင်ပါပြီ။ပရိသတ်များရှင်ယခုတင်ဆက်ပေးသွားတဲ့ဇလန်းလေးကတော့စိုင်းစရာတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့နှင်းပွင့်သစ္စာတိုင်းမာယာအပိုင်း30ပဲဖြစ်ပါတယ်ရှင်။ပရိသတ်များရှင်ကျမတို့ခေနာထိမ့်မန်းကနေဇန်နေသေးတဲ့ခန်းဆက်များကိုတင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ပရိသတ်တို့ကမလွတ်တမ်းစောင့်မျှော်အားပေးနားဆင်ကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။